ဟောကြားအပ်သောတရားဒေသနာတော်ကပိဋကအာဖြင့်သုတ်တန္တပိဋကနိကေအာဖြင့်တန်ယုတ်တနိကေတန်ယုတ်ပါဠိတော်၌လာအပ်သောကာမသုတ်တံလို့အမည်ရတဲ့သုတ်တံကိုအခြေခံပြီးတော့ဟောကြားအပ်သောတရားဒေသနာတော်ကအိုတငါနဲ့အနဝတရားတော်တဲ့ဓမ္မယောဂီများပါတယ်တော့အိုတငါနဲ့အနဝဆိုတဲ့တရားဒေသနာတော်မြတ်ကြီးကိုမနာမိတရားပိုင်ရှင်ဖြစ်တော်မူသောသမ္မာသမ္ဗုဒ္ဓမြတ်စွာဘုရားသခင်ကိုတော်မြတ်ကြီးကိုအောင်ပွဲညမှာအောင်တော်မူဖရာကိုရှင်ခိုးမယ်အလုံးသောမမကပရိသတ်ပေါင်းသူတော်ကောင်းတို့ကလည်းပဲမြတ်စွာဘုရားသခင်ကိုတော်မြတ်ကြီးရဲ့ဂုဏ်တော်ကိုပုံဖော်ပြီးတော့ကြီးညိုတရာပွားကြရအောင်အရံဘဟိအန္တဇယံဒုက္ကတံအမိတံဝိရဇံလာလိတံတုရံစရဏတိဘောပတမယမကံဒုက္ခတံတရဏံပနာမာမိဇိနံအရဟံလူနံမြမတတ္တဝအနန္တာတို့ဤကြောင့်ထိတံတုအလေးကရုပြုစရာပုဂ္ဂိုလ်ထူပုဂ္ဂိုလ်မြတ်လည်းပဲဖြစ်တော်မူပေထသောဗဟိအန္တဇယံသိမ့်မွေပြင်းထန်တွင်ပြင်းရန်ကိုတွန်းလှန်နိုင်နှင့်အောင်နိုင်ခြင်းလည်းရှိတော်မူပေထသောစရဏဝိဇ္ဇာသုံးပါးဝိဇ္ဇာ၈ပါးစရဏတရား15ပါးတို့နဲ့လည်းပဲပြည့်စုံတော်မူပေထသောအမိတံနိုင်ရှင်ဘွယ်ရာဥပမာလည်းပဲရှိတော်မူပေထသောလာလီတံလက္ခဏာတော်ကြီးငယ်ပြည့်ကျွယ်ဝန်ခံတတ်တော်မူပေထသောဝိရဇံမကောင်းညစ်တေရာကစာရှိသောမြူညစ်ကြေးမှလည်းပဲကင်းဝေးတော်မူပေထသောယမကံဒိဋ္ဌိတို့ယံတွန်းလန်းနိုင်ချိုးတကိုးပြာရီဟာယင်မီအစုံစုံလည်းပဲရှိတော်မူပေထသောတရဏံလူနာမြမတတ္တဝါတို့ဤဘေးရန်ကိုပျောက်ချမ်းသာရောက်အောင်ထောက်ရတရားကိုယ်ွယ်ရလည်းပဲဖြစ်တော်မူပေထသောဒုက္ခတံချမ်းသာစေချမ်းသာမှန်ကိုပေးတော်မူပေထသောဇိနံငါမအောင်မြင်ဖရာငါရှင်ကိုအဟံယုံနံဓမ္မသင်္ခါရကိုငါပဲသူပဲအထင်လွဲပြီးတော့ခေါ်ဆိုသမုတ်အကျွန်ုပ်သည်မယံတရားဟောတရားနာဖြစ်ကြကုန်သောတပည့်တော်တို့သည်ဝန်တေဝန်တာမှာတရားဟောတရားနာဘေးရန်ကွာ၍ချမ်းသာမှန်နိဗ္ဗာန်ရောက်ကြောင်းစုပန်တောင်းကယိုသိမြတ်တို့လက်အုံးမိုး၍ရှင်ခိုးကြောပါ၏မြတ်စွာဘုရားမြတ်စွာဘုရားသမ္မာသမ္ဗုဒ္ဓမြတ်စွာဘုရားသခင်ကိုတော်မြတ်ကြီးရဲ့ဂုဏ်တော်အနန္တတွေကိုပုံဖော်ပြီးတော့ရှင်ခိုးပူဇော်ပြီးတဲ့နောက်ပိုင်းမှာကျေးဇူးတော်ရှင်အခမဟာပဏိတမိုးကုတ်ဆရာတော်ဘုရားကြီးဤအတန်တော်ညံတော်တို့ကိုကြီးညိုလေးစားပူဇော်သောအဖြစ်ဆရာတော်ဘုရားကြီးတည်ကုံရေးဆက်တော်မူခဲ့တဲ့ခန္ဓာအချုပ်တယုတ်လင်္ကာဖြစ်တဲ့မူလနှစ်ဖြာလင်္ကာဖြစ်ဆရာတော်ဘုရားကြီးအားပူဇော်လိုက်ကြရအောင်မူလနှစ်ဖြာသစ္စာနှစ်ခုလေကိုအလွာအင်းအား12ပါးတရားကိုများနေသုံးပါးအစနေယမူလဝိသောဝနေကာလသုံးပြချင်းရနေစေဤရှိသွေကိုအလွယ်ကျမ်းမှသိစေအပ်သည်တန်တရားမှလွတ်ကြောင်းဒီပါဖရာကျေးဇူးတော်ရှင်အကမပဏိတမိုးကုတ်ဆရာတော်ဘုရားကြီးအားကြီးညိုပူဇော်သောအားဖြင့်ခန္ဓာအချုပ်တယုတ်လင်္ကာဖြစ်တဲ့မူလနှစ်ဖြာနဲ့ပူဇော်ပြီးတဲ့နောက်ပိုင်းမှာဘုံဘုံတို့ဒီနေ့တရားစခန်းပွဲကြီးအောင်ပွဲညပေါ့တက္ကကုလသိန်းနော်ဘုံ
Ponia Bedinsiaga Hotara Laser leader Madi the Madilushi Mayama Laser a good ponia and leader Yawi come out and later Chow Joe come out. Joga leader Yawnera. Bedinsia they indeed and Madilushi Mayma Yuama, the Shambia Ada Jeria Chile and Nene and Shrimon Radi Bongo, Anata Aid. Suro Mazu Bongia or Goa Behusa don't Shrimon Radizo or Zere do a major or a choro or choda. I mean, Bedinsia Amiangalo go Tama Ehu. Bedinsia Yonga. Eh, Majonga diamond do what they may look your Balut dealing, do they let them on the lemon they go Hoyala. They just lead a limb, your cold look by the soon. Say out over here and now so nya. Oh, when ya look by Penny Punya Luluman, your cold look by the soon, now so nya. Cola day, the Gala now so yamo on when ya, the Gago no, Panyado. Get on when ya, so they ask again, did it Conaya Bido, no? Mania le Pomoya, Line Diama, Nya to the Aboishilo, Pomoya, Nidomo, Pomoya, Asa, Payday, that's when the Nidomo, Leve, Tadana, Bidden in a Copomusa, Tadana, Puke Song Yap Bide, so the Dodo Jesu in the Acoma, no, Bede. I don't Pomono Dine on one year, so the Jesu denied the Bogore, Jesu de Aroma, the Dine, the answer Camboji, Adoka, young John Dyke, Uzi Brana, Nayaga, Sierra, Pitomudo, Batanda, Dilinda, Mate. Jizama do need a di John Altan, no, but they. The Cadley, Sierra, Gaisa lady, she looks in who back up by a debaga bayane. Oh, yala. Era muley, Yogimia, Niara, Satan, Piola. Sierra John, you, a ginger jane, Sierra, ma, Tohala, Niatayana, ginger jane, the Kugu Dwajan of my yogi, the whole batch, and one de batch, and one alumio, Sierra Pinny. Jinjin Jaja go Sierra Niaramia, Satama, Bididi, Piel. She did the Galep, she did. She did the Galep, she did. Ebo, she did the Galep, Shebo. Mepsida the Galep, Mepsebo, no? Sierra Pomoa, the Gadi, Damon Jangman, Johnny, Bugame, the John the Gadi, Taman, never do a uno, Yogido Mina Dime, they are what he looked at John. They are secondly loaded Jama, Lua Dana, Lomadamago, Damboji Bade, Hoyala Niro Moye, Pomono, or Damagatiga, the Adon Pubo, so with a guru Lotara, Niro Mama, Bidabiline. Pomon Duiji, Niro Mon, Dorogo Danane. Dorogo Danane, Yago, young Bejan La Vijala. Hello, Guri Lile, Meshisha Babuno, Bayado Ara, Guri Lonida, Amiailem Hoba, Talone. Good alone, no? Era Leniro Mao leve, that's one I do. Day out here, Loye, Lohoba, woo. Hola, go day out here, Lohoba, that's one the Miabono. Ara goody leve, Nido Mo, Ara good Lude Guria, the Magatica, the Babi de Ba, Hoyala, a dome bubo a dwe, the get a Joshi de Niama, Ludo, a Joshi Vade. I don't the Magatica, a dome bu, Loni, a goody leo, Searoamia, Biongane, a Luke and I lotion. A Pomo and Jordan Bido, go your Kimalo, Chilun Biogeda. They are Manare do Yamadu. The good ole or Uta, Searo, Palaujarum, Pia, the Yatradana, damn me. You know, oh, that's when the Yava Ludo Yarano, Searo, I tell the video Naram Bada, so the Yara, no, Alumio, the Kano Mamo, Guri, the Lone Mamo, the Daimbala Yara, and Adam Bala Yara, go Searo, John Leo, no, Alubami Pibiva, Pomoano. And then Yaya Neleni, the Magatica or Pomoan Dide. The Mayogi Drozina, Luria, they are loaded, Lochan Yara, they are the Tanjan Yara. John Sayaro, the Quimapulo, they are women low at the Joari, Yakde, Yakwati, Miaiba. Go Sayaro Wajaro, Dio Argument, the Mania, the Pomon line, I have 2 days away, the 2 that's one the Mialina, but Belimoma. La Yabido, Yogi Miao, Jesus Sabida, Hoyala, no? Jesus Bubida, Jesus Sabide, Jibo, Tajamlo, Edilo, a Lodi, Josa, Loni, and Nea, Lua Diana, Lomadama, Joshiba, so the Pomo and Bioraba, Hoyala, no? Tajamlo, Dama Yogi Bonduro Gono, eh, the Camaro John Bioraba, Joe Lucana Mobile. Jawan Sierra Biola, hold there, Jawan Sierra Biola, Roger Punya, go down to Lucana Tenimajal, Dijon, Luama, go Ugo. Lulu, no?
လူရဲ့စရင်ပေးဟုတ်ရလားနော်အပြီးဟုတ်စရင်ပေးတကကြီးအလုံးမတန်မှကိုအကျိုးရှိတယ်ဒါကြောင့်မလို့အဲ့ဒီလိုအလုတ်တွေလုံနေတဲ့အကြောင်းကိုလူရတာအလုံးမတန်မှမိမိတို့လည်းကုသိုလ်ရတယ်လို့ဒီဆရာတော်လေးကိုလည်းဘုံဘုံတို့က9ရက်လုံးယောဂီပေါင်းသူတော်ကောင်းတို့ကိုအဲ့ဒါသူ့ရဲ့ပင်ပန်းခံပြီးတော့လေးလေးစားစားလေးနဲ့ဓမ္မယောဂီသူတော်စင်များအောင်မြင်တဲ့နေ့အထိပြုံးပန်းဆင်ပြီးတော့အဲ့ဒါစေတနာထားပြီးတော့တရားစခန်းပွဲအောင်သွားတာကိုကနံပါတ်1ကျေးဇူးသိရမှာကမိမိတို့ဒီရက်ကွက်ကအာသောကယုံကြောင်းဆရာတော်ပါဟုတ်ရလားနော်ကဲနံပါတ်2ဘုသူကျေးဇူးတင်ကောင်းမလားနံပါတ်1ဆရာတော်ကျေးဇူးတင်နံပါတ်2ဥကိုကြီးပြောကောင်းမလားဥတင်လိုင်းပြောကောင်းမလားနံပါတ်2ကတော့ဘောဘကလူကြီးမင်းများပေါ့အကုန်လုံးနော်ဘောဘကလူကြီးမင်းနေတချို့ဆိုလို့ရှိရင်မအားပဲနဲ့ကိုတချို့သိပ်ပြီးတော့တရားမထိုင်ခြင်းမဲနဲ့ကိုထိုင်လိုက်ရတာတယ်တခိုင်းပြောတော့မဟုတ်ဘူးနော်တချို့ဘောဘကဒါကြောင့်ပြောရတယ်ဒါဥတင်လိုင်းတချို့ဆိုတကယ်ကိုအားရောကိုအားရောစိတ်အားရောလောက်ရတာပါနော်ကိုနိုင်လည်းတရားထိုင်ပေးရတယ်ကိုနိုင်လည်းဥဆောင်ပေးရတယ်ကိုနိုင်လည်းဆောင်ရွက်ပေးရတယ်ဘောဘကလူကြီးမင်းတွေလည်းပဲဓမ္မယောဂီသူတော်စင်များဖုံဖုံတို့ဓမ္မယောဂီတွေကကျေးဇူးမတင်တိုက်ဘူးလားတင်တိုက်သလားနောက်ပြီးတော့တရားပွဲကြီးဖြစ်မြောက်အောင်ဖုံဖုံတို့ပရိသတ်ဓမ္မပူဇာတွေလည်းလှူကြတယ်နော်2သိန်းမှတည်တယ်ဆိုလားဟလားအဲ့ဒီအလှူရှင်တွေစွမ်းတကာစွမ်းမာတွေနေ့စဉ်နေ့တိုင်း3သိန်းနဲ့2000ဆိုပြီးတော့စွမ်းတကာစွမ်းမာတွေကဖုံဖုံတို့လှူတဲ့တကာမတွေလည်းအထူးကျေးဇူးတင်ပါတယ်ရေမီအစရှိသည်ပါမကြံပေါ့နော်အကုန်လုံးလိုလေသေးမရှိအောင်လှူဒန်းကြတဲ့ပူဇော်ကြတဲ့ပုံကိုယ်တွေကိုလည်းဖုံဖုံကအထူးပဲကျေးဇူးတင်ပါတယ်အထူးအဖြင့်ဖုံဖုံတို့တရားပွဲကြီးဖြစ်မြောက်အောင်ဆောင်ရွက်တဲ့မေတော်ကြီးဒေါ်ထေးတို့ဒေါ်နုတို့ကျေးဇူးတင်တယ်ထို့နောက်ဓမ္မယောဂီသူတော်စင်များဖုံဖုံကိုလည်းပဲအဲ့ဒါတကယ်သင်္ကန်းတစုံပေါ့သင်္ကန်းတစုံမေတော်ကြီးဒေါ်နုကလည်းလှူတယ်နော်3000ခွဲတန်အကောင်စားဆိုပြီးတော့သင်္ကန်းတစုံလှူတဲ့မေတော်ကြီးကိုလည်းကျေးဇူးထူးတင်ပါတယ်ဟုတ်ရလားနော်ဘယ်သူကျမ်းသေးတော့လဲဟောဆက်ဖွင့်တဲ့တကားလည်းပဲဘုံဘုံရဲ့အတန်လေးကိုကောင်းတဲ့ကောင်းငကိုကတော့အတန်ဒီလောက်မကောင်းဘူးဆက်ကြောင်ကောင်းသွားတာအဲ့ဒါဘုံဘုံအတန်လေးကောင်းတဲ့ကောင်းအောင်ဆက်ကလေးကိုကြာနာစေတနာထားပြီးတော့လုပ်ပေးတဲ့အတန်ကျက်ဆက်ဆရာကိုလည်းကျေးဇူးတင်တယ်နောက်ဝေယဝက်ဆပေါ့ဟုတ်ရလားဝေယဝက်ဆလုပ်တဲ့ကုသိုလ်ကတကယ်ကိုအကျိုးကျေးဇူးကြီးတယ်ဝေယဝက်ဆလုပ်တဲ့သူများပရိသတ်ရဲ့နိဗ္ဗာန်မရမီဘဝမှာတန်တရာမှာကျင်လည်ကျက်စားဟာသည်ရှိတော့ကိုလုံးကိုပေါက်လှတယ်တဲ့ကိုလုံးကိုပေါက်တွေပါဖြစ်တော့ကိုလုံးကိုပေါက်လှခြင်းတဲ့သူဝေယဝက်ဆလုပ်ရတယ်ကိုလုံးကိုပေါက်လှခြင်းတဲ့သူလေဟိုပိန်လဲမပိန်ဘဝလဲမဝဥပမာပြောရင်ဘုံဘုံတို့လိုကိုလုံးမျိုးပေါ့မပိန်မဝနော်ပိန်လဲမပိန်ဝါလဲမဝတဲ့ကိုလုံးအဲ့ခြေဘဝလေးကနေပြီးတော့တိုင်းကြည့်လိုက်ခြေဘဝလေးကနေတိုင်းပြီးတော့ခြေထောက်ရဲ့အလဲကောင်လေးကြောင်းရင်တထွားနောက်တထွားကျရင်ဒူးနောက်တထွားကျရင်ပေါင်လဲမှတ်ထားဘယ်နှထွားရှိတော့နောက်တထွားရောက်ရင်ခါးဆက်နောက်တထွားကျလိုက်လို့ရှိရင်ရင်ညွန့်ဘယ်နှထွားရှိတော့ရီးမထောက်ဘူးပေါ့ကဲပြန်တော့မယ်ခြေထောက်2ထွားပေါင်2ထွားခါးကနေပြီးတော့ရင်ညွန့်ငါလီးထွားနဲ့1ထွားပေါင်းနဲ့6ထွားပေါ့အမလီတကကြီးရဲ့ခြေထောက်2ခုပေါင်2ခု4ခုခါနေရင်ညွန့်1ထွားဟောခါနဲ့ရင်ညွန့်ကိုပေါင်းချလိုက်တာဟောပြီးအဲ့လိုမျက်စိရှင်နားဖြစ်မှသဘောကျတာဟောခါနေရင်ညွန့်ကအခါနဲ့ဒီရင်ညွန့်ဒီက1ထွားဘယ်နှထွားရှိတော့ရင်ညွန့်ကနေပြီးတော့ပရိသတ်မေးစီကနေပြီးတော့ခေါင်းအဲ့ဒါပရိသတ်ရေ9ထွားပြည့်တဲ့တိတိကျကျရှိတဲ့သူကဝေယဝက်ဆလုပ်ခဲ့လို့နော်9ထွားမပြည့်ရင်ဝေယဝက်ဆမလုပ်လို့တချို့ကပရိသတ်ထွာလိုက်တယ်ခြေထောက်ကိုထွာလိုက်တယ်နောက်1ထွားကျတော့ဒူးရောင်းရမှာခြေတံကြီးကရှည်ပြီးတော့ဒူးအောင်ဒူးကြီးတစ်လုံးလုံးပိုးနေတာနော်တကကြီးအဲ့လိုခြေတံရှည်နေတာခြေတံရှည်ကြီးတွေတချို့ကကျတော့ခြေထောက်ကပူနေတာ1ထွားထွာလိုက်တယ်နောက်1ထွားဒူးရောင်းရမှာပေါင်သွားရောက်တာအဲ့ဒါလည်းဘာမလုပ်လို့ဘာဝေယဝက်ဆမလုပ်လို့တချို့ပရိသတ်ရင်ညွန့်ကနေပြီးတော့မေးရောင်ရင်1ထွားအဲ့ဒီ1ထွားကိုဝေယဝက်ဆမလုပ်တဲ့အခါလေတံကြီးကရှည်ပြီးတော့ဒီနားလောက်သွားရောက်တာတချို့ကျတော့လဲဇက်ကြီးကပူပြီးတော့1ထွားဆိုတော့ဗဇက်ထက်ဝင်သွားတာအဲ့ဒါဘာမလုပ်ခဲ့ဝေယဝက်ဆမလုပ်လို့
အိမ်ကြမှာတိုင်းတော့အခုတိုင်းကြီးမနေတော့တော့ကြပေးတဲ့တယောက်တိုင်းနေလို့လဲတရားဟောမှာကိုမဟုတ်တော့ဒါကြောင့်မလို့ဝေယဝစ္စလုပ်တဲ့သူကအဲ့ဒီလိုလှလှပပဖြစ်ပါတယ်တဲ့တခါကိုကြီးတို့ကြတော့ဝေယဝစ္စလုပ်တဲ့ပုံပေါ်တယ်ပိန်လဲမပိန်အမေဆရာတော်လည်းဝါလဲမဝါအမေခန္ဓာကိုယ်လေးမစိုးဘူးပေါ့နော်အေးအဲ့လိုနိဗ္ဗာန်မရမီဘဝတွေမှာခန္ဓာကိုယ်ချိုးစားကြနာနာလှလှပပဖြစ်ခြင်းဘာလုပ်ရမလဲဝေယဝစ္စလုပ်တဲ့သူတွေဒီလောက်ဆိုသူတို့သဘောကျတော့ပါပြီဟုတ်ရဲ့လားအဲ့ဒီလိုအကျိုးကျေးဇူးရတယ်နောက်ဘုသူကျေးဇူးတင်ရကြသေးတော့ကျေးဇူးတင်တိုက်တဲ့ပုံကိုယ်တွေအကုန်တင်နေဗျာကဲကုန်ပြီမလားကုန်ပြီဒါဆိုရင်တရားစတော့မယ်နော်ကျေးဇူးတင်တိုက်တဲ့ပုံကိုယ်တွေအားလုံးကိုအကုန်ဆက်ဆရာပြောပြီးအကုန်လုံးဟုတ်ရဲ့လားအကုန်လုံးဘာဖြစ်တော့ကျေးဇူးတင်တိုက်တဲ့ပုံကိုယ်တွေအားလုံးတင်ပြီးပါပြီတဲ့အိုတငါနဲ့အနဝနာရအောင်နော်ကာမေတုဝေဟိညရေပစ္စရေကာမေတုဒုက္ခိသဘယင်သဇာတံကာမေတုဗုဒ္ဓဒေဝရေဗမန္တပပါဏိကမ္မာနိကရွန်တိမောဟောဒေပပဓမ္မပဒဝတ္တဝပပံကာယတဗေရာနိရယံဝဇန္တိအာဒီနဝံကာမဂုဏေတုဒိဋ္ဌဝါတတမဣတယောနပတန္တန္တိကာမေငါးပြအာယုံကာမဂုဏ်ဆိုတဲ့တရားတွေကြောင့်တောကောလူသားတွေမှာပူလောင်ပြီးတော့နေရပြီတဲ့ပရိသတ်လူတွေပူလောင်ပြီးတော့နေရတာကာမကြောင့်လူတွေပူလောင်ပြီးတော့နေရတာပရိသတ်ရေဘသူကြောင့်ငါးပြအာယုံကာမဂုဏ်ဆိုတဲ့တရားတွေကြောင့်လူသားတွေမှာပူလောင်ပြီးတော့နေရတယ်ကာမေတုဝေဟိညရေပစ္စရေကာမေတုဒုက္ခိသဘယင်သဇာတံကာမေတုဗုဒ္ဓဓိပရိပမန္တပပါဏိကမ္မာနိကရွန်တိမောဟောဒေဘဗဓမ္မပတဝတ္တဝပပံကာယတဗေရာနိရယံဝဇန္တိအာဒေနဝံကာမဂုဏေတုဒိဋ္ဌဝါတတမဣတယောနာပတန္တန္တိကာမေကာမတရားတွေကြောင့်ဣရန်လောကေဟောတွေလူတော်နေတဲ့လူဘုံလောကလူလောကကြီးမှာတောကောလူသားတွေမှာပူလောင်ပြီးတော့နေရတယ်လူသားတွေအရှင်ဘုရားပူလာကြီးရဲ့ဘုရားလောင်လာကြီးရဲ့ဘုရားစိတ်ဆင်းရဲကြီးရဲ့ဘုရားကိုယ်ဆင်းရဲကြီးရဲ့ဘုရားဆိုပြီးတော့အဲ့ဒီလိုစိတ်ဆင်းရဲကိုယ်ဆင်းရဲဖြစ်ပြီးတော့နေရတာတခြားကြောင့်လားကာမကြောင့်လားကာမကြောင့်ပါဗျာကာမေတုဝေဟိညရေကာမေငါးပြအာယုံကာမဂုဏ်တရားတွေကြောင့်ဟင်ညရေတယောက်နဲ့တယောက်ညှင်းဆဲပြီးတော့နေကြပြီတဲ့သူ့ကိုမျက်စောင်းထိုးကိုသူမျက်စောင်းထိုးတာလဲပရိသတ်ရေကာမကြောင့်သူကိုမကျင်တဲ့ကိုသူမကျင်တဲ့ဖြစ်နေတာလည်းပဲပရိသတ်ရေတခြားကြောင့်လားကာမကြောင့်လားကာမေတုဝေဟိညရေပစ္စရေကာမေတုဒုက္ခိသဘယင်သဇာတံကာမေတုငါးပြအာယုံကာမဂုဏ်တရားတွေကြောင့်ဒုက္ခကိုဆင်းရဲခြင်းတွေလည်းဖြစ်နေရတယ်စိတ်ဆင်းရဲခြင်းတွေလည်းဖြစ်နေရတယ်ကာမတရားတွေကြောင့်ကိုဆင်းရဲခြင်းတွေစိတ်ဆင်းရဲခြင်းတွေဖြစ်နေကြတယ်နော်ကာမဒောဇာယတေတောကောကာမဒောဇာယတေဘယံကာမဒောဝိပါမောဒန္တနတိတောကောကုတောဘယံကာမတောငါးပြအာယုံကာမဂုဏ်တရားတွေကြောင့်တောကောလူသားတွေမှာမျက်ရည်လည်နေကြတယ်ကာမဂုဏ်တွေကြောင့်မျက်ရည်ကျရတာပရိဒေဝငိုကြွေးပြီးတော့နေကြတယ်ဟုတ်ရဲ့လားဥပါယတာယင်ထဲမှာမချိမဆန်းခံစားပြီးတော့နေရတာလည်းပဲပရိသတ်ရေတခြားကြောင့်လားကာမကြောင့်လားကာမဒောဇာယတေတောကောကာမဒောဇာယတေဘယံကာမဒောငါးပြအာယုံကာမဂုဏ်တရားတွေကြောင့်ဘယံအိုဘေးတွေကအတန်တန်နာဘေးတွေကအဖန်ဖန်သေဘေးတွေကအပြန်လန်းကြုံတွေ့ပြီးတော့နေရတာလည်းပဲပရိသတ်ရေတခြားကြောင့်လားကာမကြောင့်လားဩတကလှသိင်ကာမကြောင့်နော်ကာမကြောင့်မအိုခြင်းမဲနဲ့အိုရတယ်မနာခြင်းမဲနဲ့မသေးခြင်းမဲနဲ့သေပြီးတော့နေရတာဒီပရိသတ်ရေတခြားကြောင့်လားကာမကြောင့်လားကာမေတုဝေဟိညရေဘစ္စရေကာမကြောင့်ဘစ္စရေတယောက်နဲ့တယောက်နှောင်ဖွဲ့ကုန်ကြပြီ
တဲ့တယောက်နဲ့တယောက်နှောင်ဖွဲ့ကုန်ကြတယ်အဲ့ဒါလည်းတခြားကြောင့်လားကာမကြောင့်လားသာသမီးမိဘကိုနှောင်မိဘကသာသမီးကိုနှောင်ဟုတ်ရဲ့လားသူ့အနှောင်မိကို့အနှောင်မိမချိခံရမြဲတဲ့ပရိသတ်မချိအောင်ခံတခြားလားမချိအောင်ခံရတာလားဒီနေ့ယုံနေကတ်တွေရောက်ကြတယ်တယောက်နဲ့တယောက်မကျေနပ်တာလည်းပဲတခြားကြောင့်လားကာမကြောင့်လားကာမေတုဝိညရေပစ္စရေကာမေတုဒုက္ခေသပယင်္စဇာတံကာမေတုဗုဒ္ဓဒီပရိပမန္တပါပါဏိကမ္မာဏိကရွန်တိမောဟောပါပါဏိမကောင်းတဲ့အကုသိုလ်ကံတွေပြုလုပ်ကြတာလည်းပဲတခြားကြောင့်လားကာမကြောင့်လားပါပါကံမကောင်းတဲ့အကုသိုလ်ကံတွေပြုလုပ်လိုက်တဲ့အတွက်မောဟောလူသားတွေမှာအမိုက်မောင်ကြီးကြားသွားပြီကာမဂုဏ်တရားတွေအတွက်လူသားတွေပရိသတ်အမိုက်မောင်ကြီးကြပြီးတော့နေကြတယ်နော်ပါပါဏိကမ္မာဏိကရွန်တိမောဟောဒေပပဓမ္မပတဝတဝပပံကာယတံဗေရဏိယံဝဇန္တိအာဒီနဝံကာမဂုဏေတုဒိဋ္ဌဝါတတ္တမဧတယောနပတန္တန္တိကာမေကာမေငါးရာအာယုံကာမဂုဏ်တရားတွေကြောင့်ကာယတဗေရခန္ဓာကိုယ်ကြီးပြည့်တည်ရဲ့နောက်မှာလည်းပဲဏိရယငရဲတို့ရောက်ရတာလည်းပဲကာမကြောင့်မှာကာမကဖုံဖုံတို့ကိုသိပ်ပြီးတော့နှိပ်စက်နေကြတာကိုကာမဂုဏ်တွေကနှိပ်စက်နေကြတာနော်အိုရတာလည်းဘသူကြောင့်နာရတာလည်းသေရတာလည်းသေရတာလည်းပဲကာမဂုဏ်တရားတွေကြောင့်ကာမတော်ဝိပါမောရဒနာတိတောကောကုတောပယံကာမတော်ငါးရာအာယုံကာမဂုဏ်တရားတွေမှာဝိပမုဒ္ဒတာလွတ်အောင်တရားဓမ္မတွေထိုင်ကြမယ်ဝိပဿနာအလုပ်တွေကျင့်ကြမယ်ဆိုရင်တဲ့ပရိသတ်နော်ဒီအိုနာသေးဆိုတဲ့တရားတွေကပရိသတ်ရေမလွတ်မလားလွတ်မလားကာမတော်ဝိပမောဒတာနတ္တိတောကောကုတောပယံတောကောပူလောင်ခြင်းဆိုတဲ့တောကတွေလည်းပဲခြုံငိမ့်ရုပ်သိမ်းသွားလိမ့်မယ်ပရိဒေဝငိုကြွေးမှုတွေလည်းပဲခြုံငိမ့်မယ်ဒုက္ခဒေါမနတာကိုယ်စင်ရခြင်းစိတ်စင်ရခြင်းတွေလည်းပဲခြုံငိမ့်ခြင်းရင်ပရိသတ်ရေတခြားလှုပ်လို့ရမှာလားတရားလှုပ်လို့ရမှာလားကာမတော်ဝိပါမောဒတာနတ္တိတောကောကုတောပယံဘယံအိုဘေးတွေကအတန်တန်နာဘေးတွေကအဖန်ဖန်သေဘေးတွေကအပြန်လန်းဆိုတဲ့အိုနာသေးလွတ်ခြင်းရင်ပရိသတ်ရေတခြားလို့ရမှာလားဝိပဿနာလှုပ်လို့ရမှာလားဝိပဿနာအလှုပ်လုံးမှခန္ဓာရဲ့အပြစ်ကိုမြင်မယ်ခန္ဓာအပြစ်ကိုမြင်မှပရိသတ်ရေကာမဂုဏ်တွေကိုစွန့်ကျင်မယ်တဲ့ကာမကပရိသတ်ရေလူတွေဒီလောက်ဒုက္ခပေးတဲ့ကာမကြီးလူတွေဘာလို့ချစ်နေကြတာလဲဘာလို့လူတွေအဲ့ဒီကာမဂုဏ်တွေနောက်ကိုဘာလို့ဒီလောက်ကြီးတောင်ခြေတက်နေကြတာလဲဒီနောက်ပဲတယုံယုံလူသားတွေဘာဖြစ်လို့လိုက်နေကြတာလဲဘုန်းကြီးတို့ကာမနဲ့ပတ်သက်ပြီးတော့ပါဠိတွေကြည်လိုက်လည်းဒုက္ခတွေကြီးပဲတွေ့နေတယ်အဲ့ဒီလိုတွေ့ပါလေနဲ့လူတွေကဒီနောက်ကိုဘာဖြစ်လို့လိုက်တာတော့ဒါဆိုရင်ဖျားကပဲတက်မဲ့ဒီကာမဂုဏ်တွေကြီးပဲအပြစ်တကြီးပဲဟောသလားตายာစရာမက်စရာမရှိဘူးလားလို့ဘုံဘုံတို့ကတွေးမိတယ်တွေးလိုက်တဲ့အခါကျတော့ပရိသတ်ရေသွားပြီးတော့ပါဠိလေးတွေးတဲ့အပ္ပတာဓာခုဓာကာမတရားတွေဒီအပ္ပကတာရာတာယာစရာကနည်းနည်းလေးပါတဲ့တာယာစရာကပါတယ်တော့နည်းနည်းလေးခုဓာကာမဒုက္ခတွေသိမ့်များတယ်တဲ့တာယာစရာလေးကနည်းနည်းလေးရဲ့ဒုက္ခတွေကအမျိုးသားလေးတယောက်ကအမျိုးသမီးလေးတယောက်ကိုယူခြင်းနဲ့တန်ရောစင်ရှိလို့မေတ္တာထားလို့ယူခြင်းနဲ့ဆိုရင်ပဲပိတ်တိုင်းငွေစုရတယ်အိမ်ရှာအောင်မယ်ဝိုင်းရှာအောင်မယ်သူ့ကိုလှုပ်ကြွေးအောင်မယ်ဒီဘက်ကအတိုင်းဝိုင်းနဲ့ခင်အောင်ပေါင်းအောင်မယ်ရောက်ဖရောက်ခမအကုန်လုံးအဆင်ပြေအောင်ပေါင်းဝတင်းရဆက်ဆံရတယ်ဟုတ်ရဲ့လားဒီဘက်ကအမျိုးသမီးလေးကလည်းဒီဘက်ကအမျိုးသားလေးပေါ်စေတနာထားလိုက်တဲ့အတွက်ပရိသတ်ဒုက္ခသူ့ဘက်ကဆွေမျိုးတစ်ခုလုံးရဲ့ဒုက္ခတွေတန်ကြီးတွေကိုမခံဘူးလားခံရလားကိုချစ်လိုက်တဲ့ချစ်သူကိုตายရာလေးကတခုတည်းတကလာသိန်းဘုံဘုံပြောတာသဘောပေါက်တယ်နော်ตายရာမှုလေးကနည်းနည်းလေးရဲ့ဒုက္ခတွေကအစုနဲ့ဝေဒုနဲ့ဒေအစုနဲ့ဝေဒုနဲ့ဒေပါဗျာအဲ့ဒီလောက်ပြောရင်တို့ယောဂီတို့သဘောသိမ့်မပေါက်ချင်မှလည်းပေါက်မှာယောဂီများထမင်းချက်ဘူးလားကိုလက်သိန်းထမင်းချက်ဘူးလားချက်ဘူးတယ်မေးလိုက်ရင်ပေါ်ပြီဒါကြောင့်သူခုံဆွတ်ဖြစ်တာအခုမှသဘောပေါက်တယ်မေးလိုက်ရင်ပေါ်ပြီကိုဟုတ်ပြီထမင်းချက်ဘူးတယ်နော်ဗကြေတဲ့ရေဘာလုပ်ဘူးတယ်ထမင်းချက်ဘူးတယ်
အဲ့တော့သမင်းချက်တာကပရိသတ်ဒီသမင်းရဖို့အတွက်ပရိသတ်ရေဘာရှာရတယ်စံရဖို့အတွက်ဘာရှာရတယ်ငွေရှာရတယ်ငွေရှာတာကိုလွယ်ရလားလွယ်ပါဗျာဘာတွင်းနဲ့တယ်ငွေတင်းနဲ့တယ်နော်ပရိသတ်ရေဟုတ်ရလားငွေရှာမှလွယ်ခြင်းလွယ်အောင်မယ်ငွေရှာတာခက်တယ်ဘာဦးကျော်ဟန်နော်ငွေရှာတာအလွန်မတမ်းခက်ပါတယ်တက္ကကြီးတို့တက္ကမကြီးတို့လူသားတွေအတိဆုံးပါဟုတ်ရလားအဲ့တော့ဓမ္မယောဂီသူတော်စင်များငွေရှားတယ်ရလာတော့စံဝယ်ရတယ်စီဝယ်ရတယ်စံနေစီတွေပြည့်စုံအောင်တော့ပိသိထမင်းတပွဲစားဖို့အတွက်မိသားစုထမင်းတပွဲစားဖို့အတွက်တနေကုန်တမနက်လုံးပိသိအိမ်ရှင်မလုပ်တဲ့သူကစီလိုပြန်ပြီးစနုံးလိုပြန်ပြီးငပိလိုပြန်ပြီးအယောင်တင်းလိုပြန်ပြီးမဆလာလိုပြန်ပြီးကြက်သွန်ပြူလိုပြန်ငရုတ်သီးလိုပြန်ဂျင်းလိုပြန်ပြီးနန်းနန်းပြန်လိုပြန်အဲ့ဒါတွေအကုန်ပြောနေလို့တရားတစ်ပုံလုံးကိုအဲ့ဒါကြီးနဲ့ပြီးတော့မှာပဲဟုတ်ရဲ့လားကဲအမျိုးသမီးကိုတော်ကလည်းဟင်းချက်တတ်သလားကိုလက်သိန်းကြီးလိုမြန်ကြောင်းဟင်းချက်နေသလားမမင်းနဲ့တခါကြီးတောင်ချက်သေးတာဘုန်းကြီးလည်းချက်ချင်းချက်မှာပေါ့ဟုတ်ရလားဘုန်းကြီးလည်းခုံချလုံးချင်လုံးမှာပဲဟုတ်ရလားအဲ့တော့ဓမ္မယောဂီသူတော်စင်များစားရတဲ့အချိန်လေးကပရိသတ်ဘယ်လောက်ကြာတော့ပြန်ကြည့်အရသာလေးက10မိနစ်အဲ့ဒါတောင်မှပဲဇိန်ကြလေးနဲ့စားမှ15မိနစ်လောက်ဆိုတာကြာတာနော်တချို့များဆိုထမင်းစားရတာဒီထမင်းလေးရဖို့အတွက်မမေစားပြီးလို့ရှိရင်မမေဘယ်သွားမှာနော်ဖေဖေစားပြီးရင်လှုပ်တော့မှာနော်အေးနဲ့ပရိသတ်အရသာတောင်မခံစားနိုင်ပါဘူးအဲ့ဒီလိုလေးထမင်းလေးတလုတ်စားဖို့အတွက်ရှာပြားပေါ်မှာမက်တဲ့အိမ်မက်ကလေးတစ်ခုမက်ဖို့အတွက်ဘလောက်ဒုက္ခရောက်တယ်လဲစဉ်းစားဟုတ်ရဲ့လားဒါကြောင့်မလို့ကာမဂုဏ်ဆိုတာပရိသတ်ရေတာယာစရာကတော့ပရိသတ်ရေမနေဘူးလားနေသလားနေပါဗျာဒုက္ခတွေကမများဘူးလားများသလားဒါကြောင့်ဗုဒ္ဓကလည်းပဲကာမေတုဝိဟိညရေပစ္စရေကာမေတုဒုက္ခင်္စဘယင်္စဇာတံကာမေတုဗုဒ္ဓဒီပရိပမတ္တပပါဏိကမ္မာနိကရွန်တိမောဟောတေပပဓမ္မပတဝတဝပပံကာယတဗေဒာနိရယံဝဇန္တိအာဒေနဝံကာမဂုဏေတုဒိဋ္ဌဝါတတမဣတယောနာပတံတန္တိကာမေကာမေငါးပြအာယုံကာမဂုဏ်ဆိုတဲ့တရားတွေကြောင့်ဟင်ញရေတယောက်နဲ့တယောက်ညင်းဆဲပြီးတော့နေကြတယ်တယောက်နဲ့တယောက်နှောင်ဖွဲပြီးတော့နေကြတယ်တယောက်နဲ့တယောက်ပြဿနာရှာကြတယ်တယောက်နဲ့တယောက်မခေါ်နိုင်မပြောနိုင်ဖြစ်ကြတယ်အိုဘေးတွေကလည်းအတန်းတန်းနာဘေးတွေကလည်းအဖန်ဖန်သေဘေးတွေကလည်းအပြန်လန်းကြုံပြီးတော့နေရတာလည်းပဲပရိသတ်ရေတခြားကြောင့်မဟုတ်ပါကာမကြောင့်ပါအဲ့ဒီငါးပြာအာယုံကာမဂုဏ်တရားတွေကြောင့်သေရပြန်တော့လည်းပဲပရိသတ်ရေငရဲရောက်တယ်နေရပြန်တော့လည်းပူပင်ဆင်းရဲရသေရပြန်တော့လည်းအပယ်ငရဲကြကဲကောင်းသေးရဲ့လားကောင်းပါဘူးဗျာအဲ့တော့ဘုံဘုံတို့ကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဖရာကြီးရဲ့စကားလုံးလေးကကြတော့ဘုံဘုံတို့နဲ့ပါဆိုင်လို့တော့ပြောလိုက်တဲ့စကားခွက်ကလေးသိထိတာပဲတကားကျွဲကာမဂုဏ်ဆိုတာအလွန်မတမ်းထက်နေတဲ့ဓာလေးပေါ်မှာပြားရည်ဇက်ကလေးတင်လိုက်တယ်လို့ပဲထက်နေတဲ့ဓာလေးရဲ့ပေါ်မှာပရိသတ်ပြားရည်လေးတွေတုတ်ထားတယ်လို့ပဲဗာလေးတွေတုတ်ထားပြားရည်လေးတုတ်ထားအော်ပြားရည်လေးတွေဓာပေါ်မှာပြားရည်လေးတွေတအားချိုတာပဲဆိုရက်ချလိုက်တာပရိသတ်ဘာပြတ်ကြအရသာလေးခံစားလိုက်ရတာကခဏလေးရဲ့ရှာပြတ်ကြရတာနဲ့ပရိသတ်တန်ရဲ့လားတန်ပါဗျာအဲ့ဒါကိုဆရာတော်ကြီးကတကားကျွဲကိုမိမိရရပြောလိုက်တယ်တကားကျွဲကာမဂုဏ်ဆိုတာဓာသွားဘောကပြားရည်ဇက်လို့မတန်လိုက်တာဗျာဆရာတော်ကြီးစကားဟင်တကားကိုတန်ဖိုးရှိလိုက်တော့နော်တကားကျွဲမတန်လိုက်တာသူကလေးလေးနဲ့စကားလုံးလေးတွိုင်းတာပရိသတ်ရေတန်ရဲ့လားတန်ပါဗျာဘာသွားဘောကပြားရည်ဇက်ကိုရဲရတာနဲ့တူဒါသွားဘောကပြားရည်ဇက်ကိုရက်ပြီးတော့နေရတာနဲ့တူတယ်အလွန်မတန်မှကြောက်စရာမကောင်းဘူးလားကောင်းသလားဖုံဖုံတို့ကာမဂုဏ်တွေကိုရှားနေတယ်ဟာဘာနဲ့တူတုံဆိုတော့အန္နဝပြင်းကျဲပင်လေကြီးထဲမှာငါးရှာနေတဲ့အဖိုးကြီးအိုတယောက်နဲ့တူတယ်အန္နဝပြင်းကျဲကြီးမှာပရိသတ်ရေဘာရှာနေပင်လေကြီးဆိုတော့ပြိတ္တိုင်အန္တရာယ်တွေမပေါ်ဘူးလားပေါ်ပါတယ်ဗျာမုံတိုင်းလည်းအချိန်မရွေးဝင်နိုင်တယ်ငါးငမန်းကလည်းအချိန်မရွေးမျိုးသွားနိုင်တယ်မိုးတန်လေတန်အမျိုးမျိုးနဲ့ပြိတ္တိုင်အန္တရာယ်တွေပေါ်ပါတယ်ဆိုတဲ့ပင်လေကြီးထဲမှာပရိသတ်ရေဖိုးကြီးအိုဘာရှာဖိုးကြီးကိုငါးရှာနေတယ်နော်အိုတငါနဲ့အန်နဲ့ဝါကဘာမစားစို့တစ်ခုရှိခဲ့တာပင်လေတဲ့ကငါကြီးတကောင်တငါအိုကကန်းကိုဆောင်
Lanky Mangaman Swe, Yotari, Payo Paye, Gango Yao Lochi Doka, Yopian Mechanora, Pawasura, Dilobe, now so the ne Bajanle, Shwede, Mwede, Shalaida, Goyo, Nameyoba, Badu, Dwelle, Dwelle, the Chamategwe, the Pibe, Ne Oyula, Najing, Ale, Galayeba, Yoga, Juano, the Min Swe, Nye Ma, Bon, Le, Go Ma, Bajanle. Come here, Romania, Bajano. Major, Major Mushima, only no got your lame. Macedo, Bibi. Go me, Bibi Genie. Go my Bajano. Mama, Majamu, the garden boom, and the point more. Bajano, Vama Major, the guy go Bajan. Papa Johan Bajan. Coladain Bajan, Tagaton, Bajan, Bama Jamuno, Tajamalo, Utangane, Anawa Sura Baja, Binle, Eri Binle, so that the child Biora Mobile Pomono yet, Dandara Binle will Biora, Tandea Binle Biora, me, who Udangai Biora Mopu, Utanga Sura Putus in Ludari Biora, Udanga Sura Badugo Biore, Utangane, Anawa. Kavama Sazo the Kushigera, Bele Gangaji the Gong Tanga Oga Gango Sound, the Nijaro, Tanga the Mondai Nija, Laini Jama, Shine, Bayeda, Alumadama Jima Ware Sure, Naji the Gong Yalabi, Taza Mayaza to Sharali. Kobo Dabo Mayavo Sobiro Bayeda, Shalayada, Belerema, and the Bovare Sure Belerema, Nai Shalaida Bayeda, Nani Shalaida, the Nijaro Baia. Nayabi so be pure Layada Bayade. Pure Malushi did it, Edding you. Yiriani soya dwalaida, Hoangamania, Dari Pesa, Diangamania, Adari, Libido Pesa Lido, Gambo le Yaule Yago, a Juve Janere. Gamove Yago Babe Jam. Otangane Anawa, Kabama Sazo the Kushigera. Bele Gangaji the Gandanga Oga Gango Song Lanky Mangaman Swe Jota de Payo Paye Gango Yao Lochi Doka Jo Piang Mechan Dota Babejan Paria Wine Swello Odanga Sora Breda do Ponido Biora Bele Sora Gabayda Tandayaji go Biora, Kama the Wapa, data the Awiza the Wat to the Niginoa, Atawa when you menet chew the Tandara you Biora. Oh, yala, Eri Tandara Bele Mabayade, Danga de Line, the Bode, Lady, Muri, Miare, Sora Bayde, the Chabiora Mobu, go Dware, go Babalema Lebe, go Tibu, and the Yeri Miaula Miala. Namane wine beetle sweater and the Yeremiade Sura Beda the Champ Yora Mo Babu, Locatam Mondaini Ubiora Babu Biora Naji the Gong Yade Sura Tight Dari Gade shooting with a Jautamia Zanima Yadami Dari Yalade Kamagong de Yabu Biora Najara Babu Biorado Papa Johan the Bob de no, Kamagong de Yari Ubiora, Kamagong de Yari, Pizon Lion level Bede, Luria Miasamatula. Machivia no level Bede, Machivia no level, so yo, Mala, so yo, Machivia no le, Kono no, hold on, no, Machivia no level Bede, Kono no, Malabia no le, so yo, sort of Bede, Mashabele, Mani, Nilu, Mapshit. Shabia no level beda ya lambia no lang a man wine sweater low, local and the yadia, who am a gina, diamagina, chanda no level, who am your sound, diamia sound, digong gong look yadam, whole of babu qua. A man sweater. Dijada daga, a me, a go you, a me, the thing be like that so. A pay. A mau wine will be there so, a man sweater. Joja Bama look my baby, a young man sweaty. Bajada lanky my body sweating. I don't a man who was ready as well like the Akajaro, Bajada, Nama, Adari, Yuri, Payo Payam, and Pibula.
အဲ့ဒီလိုနဲ့အစွဲခံရင်နဲ့ကန်းလဲရောက်လဲရောက်တော့ဘာပဲကြံအယိုးပဲကြံတယ်ဖုံဖုံတို့လည်းပဲဟိုလူပေးရင်သားပေးရသမီးပေးရဟိုလူမျက်နှာချိုးသွေးရဒီလူမျက်နှာချိုးသွေးရသေလဲသေရောပရိသတ်အယိုးပဲကြံပါတယ်သေလဲသေရောဘာပဲကြံအယိုးပဲဟိုတငါနဲ့အန်နဲ့ဝါကဘာမစားစို့တခုရှိခဲ့တာပင်လေတဲ့ကငါကြီးတကောင်တငါအိုကကန်းကိုဆောင်လန်ကီမငမန်းဆွဲအယိုးသားတွေဖယိုဖယဲကန်းကိုရောက်လို့ကြည်တော့အခါအယိုးဖြိုင်ပြိုင်မဲ့ကြံတော့တာဘဝဆိုတာဒီလိုပဲနောက်ဆုံးတနေ့ဘာကြံလဲနောက်ဆုံးတနေ့ဘာမှမကြံဘူးအကုန်လုံးမထားခဲ့ရမှာလားထားခဲ့ရမှာလားရွှေတွေငွေတွေရှာလိုက်တာဂုံရောနာမည်ရောပါရှာကြလိုက်တာမနက်ကြီးမိုးလင်းနေထွက်ပြီးဆိုလိုက်ဒီနေ့ပြိုင်တဲ့အရှိကလူကအနောက်ကလူကအရှိတောင်းကလူကမြောက်ကလူကတောင်းယုံတုံနဲ့ပရိသတ်နေမနာညမအားပရိသတ်မရှာကြဘူးလားရှာကြလားဘသူအတွက်လဲလို့ကိုမေးစမ်းပါကိုအတွက်ဆိုရင်လဲသေတော့ကိုနောင်မပါတာအတွက်ဆိုလို့ရှိရင်လည်းအချိန်ပြီးရင်ထားခဲ့ရမှာဘသူအတွက်လုံနေကြတာလေတကယ်ကိုချစ်ရင်ပရိသတ်ကုသိုလ်ကောင်းမှုလုပ်ပါပရိသတ်ကိုတကယ်ချစ်ရင်ဘာလုပ်ရမလဲကုသိုလ်ကောင်းမှုလုပ်တနေ့ကျတော့ပါတာအဲ့ဒီကုသိုလ်ပဲပါမှာသားလဲမပါပါသမီးလဲမပါပါရွှေရင်ငွေတွေကြောက်တံပရမတွေယာတုတွေအာနာတွေပါဝါတွေပရိသတ်ကိုနောက်တပည့်တရွေနည်းနည်းလေးများပါမာလားမပါဘူးလားဒါကြောင့်မလို့လန်ကီမငမန်းဆွဲအယိုးသားတွေဖယိုဖယဲကံကိုရောက်လို့ကြည်တော့ခါအယိုးဖြိုင်မြိုင်မဲ့ကြံတော့တာဘဝဆိုတာဒီလိုပဲနောက်ဆုံးတနေ့ဘာကြံလဲရွှေတွေငွေတွေရှာလိုက်တာဂုံရောနာမည်ရောပါဘသူတွက်လဲဘာတွက်လဲသေချာမသေးကွယ်တဖြည်းဖြည်းနဲ့အို၍လာနာချင်းငါလဲကက်လျက်ပါဇရာဆိုရင်နောက်မှအနာပါပြီးသားဟာဒီမဲ့ပေးတဲ့ဇာတိပစ္စယဇရာမနနာဘာဖြစ်လို့ဗျာတိထားတော့ဇရာမဖြစ်ရင်နာချင်းကကပ်ပြီးတော့ပါလို့တဲ့ဟုတ်ရဲ့လားတဖြည်းဖြည်းနဲ့အို၍လာနာခြင်းကလည်းကက်လျက်ပါယောဂကျွမ်းတော့သေမင်းဆွဲမြေမာဘုံလဲကိုမာပါကြံလဲအမေနှခါဇက်တိုက်တော့စင်ပြေသွားပြီဘာမှမကြံဘူးကိုမာဘာမှမကြံဘူးနော်ပြိတ္တတော့ဟုတ်ရလားဒါကြောင့်မလို့အားလုံးရှိသမျှမထားခဲ့ရမှာလားထားခဲ့ရမှာလားတချို့ကနောင်ရေးအေးအောင်ဆိုပြီးတော့သားအတွက်သမီးအတွက်ဝိုင်းနေရွှေတွေငွေတွေကြောက်တံပရများတွေစုထားတယ်နောင်ရေးမအေးပါဘူးပရိသတ်ရဲ့မိဘတွေသေးသွားမှပရိသတ်ရဲ့သားတွေသမီးတွေပရိသတ်ရဲ့အမွေတွေအများကြီးထားခဲ့တဲ့အတွက်ရန်အများကြီးတတ်ကြပါတယ်ဟုတ်ရဲ့လားနော်အများကြီးထားတဲ့အတွက်အများကြီးတတ်ကြတယ်ဖုံဖုံတို့အညာကြတော့ထမ်းပင်လူကြတာပေါ့ဟိုထမ်းတော့ငါထမ်းတော့ဒီထမ်းတော့ငါထမ်းတော့နဲ့ထမ်းပင်လူပြီးတော့ပရိသတ်ရုံရောက်တာယာခွက်တွေလည်းပြုတ်ထမ်းတော့တွေလည်းအကုန်ပြုတ်လို့တရားရုံးကမပြီးသေးဘူးဟုတ်ရဲ့လားဒါကြောင့်မလို့ပရိသတ်မြို့မပြောနဲ့တောတွေတောင်မှပဲနောင်ရေးမအေးတဲ့အပြင်နောင်ရေးတွေပူတဲ့တရားပါပရိသတ်ကာမဂုဏ်တရားဆိုတာနောင်ရေးအေးတဲ့တရားလားနောင်ရေးပူတဲ့တရားလားနောင်ရေးတွေပူတယ်ဒါကြောင့်မလို့ကာမဂုဏ်တရားကလွတ်အောင်ယုံထွက်ဖို့မလိုဘူးလားလိုသလားလိုပါတယ်ဗျာအဲ့တော့ကာမတရားတွေကိုဒုဗုဒ္ဓမြတ်စွာဘုရားသခင်ကိုရောမြတ်ကြီးကဥပမာတွေပေးတယ်အဋ္ဌိဂင်္ဂလူပမာကာမတဲ့ပရိသတ်ရေနံပါတ်1ကဗါတဲ့တော့အဋ္ဌိဂင်္ဂလူပမာကာမတရားတွေသည်အဋ္ဌိဂင်္ဂလူပမာအသားမဖက်အယိုးတနဲ့တူတယ်ကာမတရားတွေကပရိသတ်ရေဘာနဲ့တူအယိုးနဲ့တူတယ်တဲ့နော်ပရိသတ်အဲ့တော့အယိုးဆိုတော့ဓမ္မယောဂီသူတော်စင်များတနေ့ကျတော့ပရိသတ်ခွေးတကောင်ကလေအိမ်ရှင်လုပ်တဲ့ပုဂ္ဂိုလ်ကအမဲယိုးတွေကိုဝဲလာတဲ့အဲ့အမဲယိုးမှာပါတဲ့အသားတွေကိုခိုးထစ်နေတော့အောက်မှာမိကြမျောနေတခင်လေးသူများပြစ်ကြွေးမလားလို့အောက်ကနေပြီးတော့မိကြလေးကပြုံးပြီးတော့မျောနေတာမိကြလေးဘယ်လိုမျောခွေးပြုံးတာမြင်ဘူးလားတခါကိုခွေးပြုံးတာမြင်ဘူးလားမမြင်ဘူးအမလေးအညာကိုခေါ်ပြအောင်မဲ့သဘောရှိတယ်ခွေးပြုံးတာမမြင်ဘူးခွ
Quibuna Bayda, a mean. Quibuna Balodaro. Pio Bido, the king of Mionida. I man, the king load up a Dava Lady Bay, Pe Bido. Tanalo, so get Mija yo, so a Yole Bayda, Mija will be Majula. Mija Biolaida, Yole Yalono, no Bayda, Mijali Biobio, Eddie, a Mayolici, Dobido, quicker debo. Quickly ugly obey a Yolio, Bevella clear P, Navella clear a boa, a Yolioli, Mio, Pio, Mio, Lobia. Many Majolo Mijali Bayda, the Pio, Mio, Mio de Kaja, Mijali, Bazatea, the Yereja, Mijali, Bazatea, Bareja. Mijaya Bazatea, the Yere, Bayda, a Mayo, and ye so lay and Nane, Bayda, one later. Managa Nebiro Walaidan, Yane Baina Yaudware, Mijaga, Eddie Ayo, Malupjanamo. Ba Psillo, Malona Musuro, Ni so, and Nan Lego the Boja Nilo. Bayeda Bago the Boja. Bago the Boja, Wow, Wayala. Wale Juli Bayeda. A Yusura Wale Lule. A Yusura Wale Lomashu Bayeda, Maware, a you lump Lazarole. Pilem, Bie, Wale, Mawa, Pitniboma, Butuzini, Oyana. Wale Mawa would not lay, the Pia who. Oh, Aunaka, Mija Bialosha. Mija Bayani, Aunagia. Mija Bayan, Hoji Digi. Now Hosha Dijane, Bayede, oh, quick de Alma Mija. Do Nalia. Ame, Mija Balona, Alme, Duga, Amayo Gainidago. Hey, Mija, do a quitties or a Nanjit. Hey, Mija, Eddie a yo basin. Aunega. Mija got a bin in my door. Let your mama quick with you. Mabina Maudo Mija Nana Kama Biochim, Eddie Jobe. Radela Hoyala, Quilly Mija Nakama Biochim, while a shim that Kuku do Ganegoya. Jama di a Yoyabo at the king of Pyongyara, the Manalo, Mija. Jama di Hayabo at Luera Mobu. The Jamu Shim Mabina Mu. The Gatunji, I don't know, the other night. Eh, Mija and Beijing be my Beijing, didn't knit tondo. A Madura Lara Lara. Mija be my being, I didn't know you. De Aunaka. Mabu. Mija. Ne Mija Senza. Mabu. Do Balole. Mabu. Mabu also be bathed. Aunaga. Mija Gogo. Be the Yan Chalida, Mija ne a yo, the Chadi Pietoabi. Bayeda, but do never do the Chadi Pie. Hodi Mija Bayeda, Gogo, Pau Pie, Toa on a Kai Kanyada, Baduja. Todi about Onaji Kaido Maviola. Hold there a Yoja, Bayeda, Baduja on Kai Kanyade. Lure Bayeda, Dayari, Nedai, Malanaina, Badu, a Kai Kanya. Badu Jao Malanai, a Yoja, the Gaido, Oyala, Tajamolo Ati, Gingalu Bama Gama, Gama, they are the Ati, Gingalu Bama, Adama, you that the net do de, Banet do? Not Nabane. Gama, they are the Manda Bedu Bama Gama, they are the Ta Dinet do de, Nabanega Bayede, Gama, they are the Banet do. Ta Dinet do de, the nature of Bayede, Sony Olaji way, Nida. Elo Sony Olaji way, Nayanga, Nebido, Hop, Bionzo, Adayane, Adalo, Bamboma, Adadi, Tayane, Zede, the Yago Miendo, Bionzo, Sondagawa, Tataji Sweater. Zede, Bion, Loco di Chow, that I meant Piedwaro. Bayede, son, Letema, Tate, Bamadola, Badavila. Tate Badoro, Janet, Sony Aleve, Eddie, Tate, she did so now go, the wound door lie here, so be done.
လိုက်ကြတာနော်လိုက်ရေဆိုပြီးတော့ပရိသတ်ရေမလိုက်ဘူးလားလိုက်သလားလိုက်ပြီးတော့တောင်းပန်နေနဲ့ပုတ်ကြနှုတ်သီးတွေနဲ့ထိုးကြစိတ်ကြထိုးကြဟုတ်ရလားအဲ့တော့ဒီသားတေရသွားတဲ့စွန်မှာပရိသတ်ရေဟိုအကောင်ကဝိုင်းထိုးဒီအကောင်ကဝိုင်းပြီးတော့တောင်းပန်နဲ့ပုတ်လိုက်ရိုက်လိုက်ဆိုတော့ဒဏ်ရာကြီးပဲနာလွန်းလို့ဆိုပြီးတော့အဲ့ဒီသားတက်ကလေးလွတ်ချလိုက်လွတ်လဲချလိုက်ကောအဲ့ဒီကြံတဲ့တကောင်ကအရင်ဆုံးဥတဲ့အကောင်ကသားတက်ကလေးကိုချီပြန်တယ်ချီပြန်တဲ့အခါကျတော့သားတက်ရသွားတဲ့စွန်နောက်ကိုလိုက်ပြန်တယ်သားတက်လွတ်ချတဲ့စွန်မှာတက်တာသွားတယ်သားတက်လွတ်ချတဲ့စွန်မှာပရိသတ်ရေဘာဖြစ်တယ်နောက်တဲ့သားတက်ရသွားတဲ့အကောင်နောက်ကိုလိုက်ကြစို့ဟေးဆိုပြီးတော့လိုက်ဝိုင်းပြီးတော့စိတ်ကြပြန်ပြီးတောင်းပန်နေနဲ့ရိုက်ကြပြန်ပြီးအဲ့တော့သားတက်ချီးသွားတဲ့စွန်မှာသူ့လည်းနှုတ်သီးမပါဘူးလားသူ့လည်းတောင်းပန်မပါဘူးလားပါလေရဲ့နဲ့သူ့နှုတ်သီးနဲ့ပရိသတ်ရေဘာဖြစ်လို့ပြန်မထိုးတယ်သားတစ်ပြုတ်ကြမှာကြောက်လို့သားတစ်ကိုကာကွယ်နေရလို့ဟုတ်ရလားသူ့မှာတောင်းပန်နေရှိပါလေရဲ့နဲ့ပရိသတ်ရေပြန်ပြီးတော့မပုတ်နိုင်မှာလွတ်အောင်ပြေးဖို့ဒါကြောင့်မလို့ဟောဒီကာမဂုဏ်တရားတွေရှိလို့ရှိရင်ဟိုလူရဲ့အထိုးအစိတ်ဒီလူရဲ့အရိုက်နဲ့တွေကိုခံရတယ်တဲ့ဟုတ်ရလားအဲ့တော့ဟိုပရိသတ်ရေလေသာပြတဲ့ဘောက်ကဘသူကြည့်နေတော့ဆိုရင်အတိတေကာလံကာရတေဒန္တာပူရနဂရေကရန္တကရာဇဓမေနရိဇံကာရတိအတိတေတိဝေဇွန်ကိုကာလသမယရုံငါကာလန္တကရတေကာလန္တကတိုင်ဒန္တပူရနဂရေဒန္တပူရလို့အမိရတဲ့မြို့ကြီးမှာကရန္တကရာဇကရန္တကလို့အမိရတဲ့ဘယင်ကြီးသည်ဓမေနတိုင်းပြည်အုပ်ချုပ်မင်းလုပ်ပြီးတော့နေတယ်တစ်ချိန်လုံးကဟုတ်ရဲ့လားအဲ့ဒီဘယင်ကြီးရတပါထို့နောက်ဝိဒေဟရတ္တေဝိဒေကအမိရှိတဲ့တိုင်းကြီးမှာလည်းပဲမိထီလာနဂရေမိထီလာလို့အမိရှိတဲ့မြို့ကြီးမှာနိမိရာဇဓမေနနိမိလို့အမိရတဲ့မင်းတရားကြီးသည်လည်းပဲဓမေနရိဇံကာရန္တိတိုင်းပြည်အုပ်ချုပ်မင်းလုပ်နေတယ်ဟောပရိသတ်ဘယင်နှစ်ပါးနော်တပါးကကရန္တကမင်းနဲ့တပါးကပါတယ်တော့ဒန္တပူရမြို့ကြီးကိုအုပ်ချုပ်တဲ့ကရန္တကမင်းတပါးကကျတော့မိထီလာမြို့ကြီးပြည်ကြီးကိုအုပ်ချုပ်တဲ့နိမိမင်းနဲ့ပရိသတ်ရေဗာမင်းနဲ့တော့နိမိမင်းအဲ့ဒီမင်းနှစ်ပါးကိုတက်တည်ထားပြီးတော့ဘုန်းကြီးတို့ဟောပေးမယ်ဟုတ်ရလားအခုစွန်နေပဲရိတ်တဲ့ရေအုပ်လိုက်ကြီးတကောင်နဲ့တကောင်စိတ်ပြီးတော့နေတယ်အဲ့ဒီစိတ်နေတဲ့သားတစ်ရသွားတဲ့စွန်တိုင်းကိုကြံတဲ့စွန်တွေကဝိုင်းစိတ်ကြတယ်ဝိုင်းပြီးတော့တောင်ပန်နဲ့ရိုက်ကြတယ်သားတစ်ကိုလွတ်ချတယ်စွန်တိုင်းမှာတက်တာသွားကြတယ်အဲ့ဒါကိုပရိသတ်ရေမိထီလာပြည့်ရှင်နိမိမင်းကြီးကလေသာပြတင်းပေါ်ကကြည့်ပြီးတော့အော်သားတစ်လွတ်ချတဲ့စွန်တွေတက်တာတယ်သားတစ်ချီးသွားတဲ့စွန်တွေမှာနှုတ်သီးနဲ့လည်းအထိုးခံရတယ်တောင်ပန်နဲ့လည်းအရိုက်ခံရတယ်သားတစ်ဆိုတာကာမဂုဏ်တရားတွေပါလားကာမဂုဏ်တရားတွေရှိရင်ဒီလိုပဲစွန်တွေဝိုင်းပြီးတော့အထိုးခံရတယ်လို့ငါလည်းပဲကာမဂုဏ်ဒီဟူသောနန်းတော်ကြီးထဲမှာနေရင်တနေ့အထိုးခံရလိမ့်မယ်အရိုက်ခံရလိမ့်မယ်လို့ဘယင်ကြီးတန်ဝေကရတဲ့သားတစ်တွေကိုလွတ်ကြတယ်စွန်နေတက်သားတယ်လို့ငါလည်းပဲဟောဒီထင်းနဲ့နေစီးစိမ့်နေမိဖုရားနေမောင်းမမိတ်တန်နေမူကြီးမတ်ရသိနာပတိတွေကိုလွတ်ချနိုင်မှငါတက်သားမယ်လို့ပရိသတ်တန်ဝေကတွေရသွားတယ်နော်အဲ့ဒီလိုတန်ဝေကတွေရသွားပြီးရင်ပရိသတ်အဲ့ဒီနေရာမှာပဲခန္ဓာကိုယ်ကြီးညံဆိုင်ဖြစ်ပျက်တွေမြင်ဖြစ်ပျက်တွေမုံဖြစ်ပျက်တွေစုံလို့ပရိသတ်ပစ္စေကဘောဓိဉာဏ်ရပြီးတော့ပစ္စေကဗုဒ္ဓဖြစ်သွားတယ်ပစ္စေကဗုဒ္ဓဖြစ်ပြီးတော့အဲ့ဒီလေသာပြတင်းကပဲပရိသတ်ပစ္စေကဗုဒ္ဓအသွင်နဲ့ပဲနန္ဒမှုလှိုင်ကူကိုကြွသွားတယ်တဲ့ပရိသတ်ဘဲလှိုင်ကူကြွသွားတယ်ပရိသတ်ဘဲလှိုင်ကူကိုကြွသွားတယ်ပရိသတ်ဘဲလှိုင်ကူကိုကြွသွားတယ်အရှင်မြတ်ရဲ့ဒါကိုခဏဘာဖြစ်လို့မေးတောင်ဆိုတချို့ကပရိသတ်ကိုကြားကျင်တယ်လို့ကြားပြီးတော့မှားတတ်လို့ဖုံကပစ္စေကဗုဒ္ဓဖြစ်ပြီးနန္ဒမှုလှိုင်ကူကြွသွားတယ်လို့ပြောလိုက်တာကိုအိမ်ရောက်တော့အဲ့ဒါဘုန်းကြီးကလည်းတဲ့နန္ဒာလိုက်ဂူတဲ့ပစ္စေကဗုဒ္ဓကြွသွားတယ်လို့ဟောတယ်တဲ့အဲ့ဒီခေတ်ကနန္ဒာလိုင်းကရှိလို့လားတက္ကမကြီးရဲ့လို့ဖုံနန္ဒာလိုင်းဂူလို့မဟောပါဘူးလို့နန္ဒမှုလိုင်းဂူပရိသတ်ဘာလိုင်းဂူပရိသတ်ဘယ်နှချက်ရှိသွားပြီနှစ်ချက်ရှိသွားပြီနော်နန္ဒမှုလိုင်းဂူတဲ့ကြွသွားပြီးတော့ပစ္စေကဗုဒ္ဓမဖြစ်ဘူးလားဖြစ်ပါ
Nabato Najaro Tino Kupama Kama de Tino Kupama Miami Sine Tula Le Idgare Kama de the Bayeda Banetu Miamizi Banetu Miamizi Nimbula Tagako Miamizi Nimbula Miamizi Membu and Bia Ome Like Diabaga Membuzo Beda Ho Udeno Yeji Adobe but the Bedwaraga Nyapene Mashula Eri Aben and Chowdego see Bido Mishora Miamizi Bo Emily the Catalija Padina to him Pia Ome Miamizi Membuye Niembudo Havio Tagago Miembula Oh, Doro Kakere no do ya do it do you go do it like that Ara Bayede, Pomondaga Hode, Bisica Boda, Mapinde Yadamari, Anto, Zandama Bade win. Zandama Bade wins Abido. Jounding any my hand or a bangaya, the Rendo meat or Nejade, the Adamari Antoda. Peda Jimia, Payabo. Peda Jounding and Yambula, Dura Meda. The Gabu Jounding and Yambula. Penam, below little. Oh dear, Jonga, da, Denganga, da, Ero Yabide, Senzania, Jounding and Yambulo. Yambudo Villa. Jonah Dengan Yambula. Amele Jounding and Yambulo, that Gula Yamizi Yambulo. Nyako Sibiro, Mina show Yamizi bo. You know a pair letter to Major Damidi Mishule. The Lolea Semidi Lemsi, Damidi Lemsi, Tayakwan and Tayakwa, I don't want you hard, but Oyala. Damio, the Dine, the Vina, the Viki, Yaki, the Dwajavi, so Yede or Sibido Tan. Tambido Bede, Misho, Bido, the Zibi, the Z. Misho Bido, Langi, my Bede, Muero, Poma, and the King also Bido Bede, Yedo, Misho Bido, Dwajare. A little Doyen, Bede, Yaga Mide, long Bido, La Laida, Lena, the Yaule Yago, Eddie Yamizi, go Balo Bia, man. Look, Yala, Yamizi, Balo Biama. Look. Like Maloye. Let me long my board, the garden line. Hoyala. Let go, Babie me. A good level, the Mayogi Duros and Oyanga, Ayon Kamagonde Azora, Luching Diane, look ba. Luching Damalian, Maloyan, poo that day. But yet, Luching Damalian, Kamagonde, or the entire Babie. No, Maguili, pay that was solid, Janadi, Parley, Maguia, Megita. They not G. Loda. I didn't know a G or ho, but they Milo de Dua, Yadama, Meji Bay, Yapo. Mishiva me, Maniala baby, Meji Bay, Mishiva me, or Meji Bay Mala, Mashima Mashida, Mashion as a Najuk or Piaju Dwara. But they come a gong de Azura, Luchain Diane. Lower at the GGB on the wrong in a blue. But they then Roman, go can now go down Yang Pianino, do a large and Bada Lamadillo. Hoyala, I don't know only she there by a bar Piabido, you there. Now, Piabido, you there, Bayeda, Hoyala. I don't know Beda Bondoro on the goal level Messiah Beda, dinner only she. Lare Lutinida. The Catari, I don't you, Nayoji Paul, be Pomon, leave and 10 hours. Google Gong go, swear me. Gong go, swear me, no, Bayeda. I don't promote the Kajaro Beda. The Cadia was Zakane Pomo, they are weapon like that. Pomo, Vanilla Ala, Aroma, Album, Bediazama, Pomo, Pina Lucian, Yanko, Baduri Lama, Era Jamlo Lobiba, Keke Azolution, the guy, a good Moria Lejoalo. Kale Maulo Meaubia, I don't the guy, Sangeli Yamana, Lobby, and Lobby Mabia, the Gamian Lobby, as a Sangal Lobby. Sangal Lobby, Bellevio, Ara, Gonia, Ponia, Sanga Joe Lavi, the Sanga Joe Laviso, Ponia, the Gabola Punjo. Huh? Sange la jura, the Gama Jokain. Pony they are where the Abode. Tagaya, Benet the me Lodaro, singing, the get there where the others were gone little amaba, Oyala, gone live upon one carpe, Bido. Aim away upon one lime. Alone a ben like that, baby, chow mine, look ben like that, mind don't allow shit. But they are well been, chow mine, no ben, you are to your video. She be a nini livia, hold the covet, me Jonah, larger Jonah. Jimmy, Montana Willa, Mawibia, Nini, Bear, Jowdy, Camuri, I don't go a John, oh, Gibiano, a Naji Jowdy. Ara Jonah, go a Jowlum, do, Mira.
မောင်ကျောင်းသားလို့ဒီလိုကြောက်တွေပါနေတယ်မင်းတို့တအားမောင်းရင်တစ်ခါတလေကြမှာပဲနော်ဆိုမကြကြတတ်တယ်အမလေးအဲ့တော့ကြတော့ကဲမင်းအဲ့ဒါဆိုဖြစ်စီနော်ကောင်းလေမှန်ပြဖြစ်စီလို့လဲဘောဘကမှာလိုက်ပါတယ်ဗျာအေးအဲ့တော့ကြဒီကလေးကိုကြောက်ပြီးတော့ပရိသတ်ရဲ့ခလေးကိုချစ်သူမဟုတ်ဘဲနဲ့ဖက်ထားဟုတ်ရလားအခုပရိသတ်ဘုန်းကြီးလာကြိုတာကြည့်ပါဦးတရားပွဲလာကြိုတာကောင်းမလေးလွတ်တယ်ကောင်းလေးမလို့ဖက်ပြီးတော့လိုက်ရရင်လည်းပြဿနာမတက်ဟုတ်ရလားအဲ့ဒါနဲ့ဘုံဘုံကတစ်ပင်လေးအောင်မှာဘုံဘုံကြောင်တစ်ပင်လေးမှာထိုင်ကုန်လေးတွေရှိတယ်အဲ့ထိုင်ကုန်လေးထိုင်နေအဲ့ဒါ तू ကလည်းမမြင်ဘူးလို့ဟိုကြည့်ဒီကြည့်နေဘုံဘုံကဟဲ့ကောင်မလေးလို့ဟဲ့သမီးလို့ဖုံဖုံနဲ့နေနဲ့ဆိုင်ကယ်တူစီဘလို့တင်တော်မှာတော့လို့အိမ်ပြန်လို့နင့်အဖေကိုပြောလိုက်ဖုံဖုံတရားပွဲမလိုက်တော့ဘူးလိုက်စေချင်းအခုမြန်ပြန်ပြီးတော့လို့အဲ့ဒါကောင်းလေးလွတ်လိုက်နင့်မောင်ရှိရင်မောင်အကိုရှိရင်ကိုလွတ်လိုက်ဒါမှမဟုတ်ရွာလူတယောက်ကိုငှပြီးတော့လွတ်လိုက်ဖုံကြီးကိုမျက်စုံထိုးတပည့်တော့ကောင်းမလေးမဟုတ်ဘူးတဲ့ကောင်းလေးတဲ့အေးဟိုအတန်ထွက်လာမှဘုံကြီးလည်းကောင်းလေးမှန်းသိတာမသိဘူးကွာလို့မင်းစပင်ကြီးကလည်းဒီလိုဖုံးတာတစ်ဖက်စပင်ကြီးကိုဖုံးထားတာအပြာတွေရောအနီတွေရောအဝါတွေရောငါစပင်ကြီးကလည်းခေါင်းပေါ်အနီတွေရောအပြာတွေရောနောက်ပြီးတော့နဆွဲကြီးနဲ့ဆိုတော့ငါကောင်းမလေးမှတ်လို့ပါလို့ဖုံးကြီးတို့ခစ်ကဖုံးကြီးတိတ်အောက်တာပဲအာမင်တိတ်အောက်တာပဲတဲ့ဘာမှလည်းမသိပဲနဲ့တဲ့အေးပါလို့အဲ့ဒါနဲ့ဘုံဘဟိုလဲရောက်တော့သူ့တခါကြီးလို့ခမရအကြောင်းတကလုံးခမရသားကြည့်အောင်လို့ကျုပ်စောင်းကောင်းမလေးမှတ်ပြီးသူ့ငေါ့နေတာလို့စပင်ကြီးလည်းကြည့်တယ်မအောင်လို့ဒီမျက်နှာကြီးတစ်ဖက်ဖုံးလို့ဒီတော့ပြောတာပဲတဲ့မရဘူးတဲ့အရှင်ဘုရားပြောပြပါအောင်တခါကြီးကိုတော့ကိုပြောမှာပေါ့ကျုပ်ရန်တိုက်မပေးပါနဲ့လို့ခမရသားကြည့်ရတာဂျက်ကန်နဲ့လို့အဲ့ဒါနဲ့ဘုံစွန်းစားလဲပြီးလဲပြီးတော့သူ့သားအဲ့ဒါထမင်းစားတယ်ထမင်းစားပြီးမျက်နှာကြီးတစ်ချမ်းစပင်ကြီးတွေထမင်းစားလိုက်စပင်ကိုပင့်တယ်ရတာထမင်းတစ်ချက်စားလိုက်ကောက်စားလိုက်အဲ့ဒါနဲ့ဖေးလှုပ်တဲ့သူကသူ့သားလည်းမပြောရဲဘုန်းကြီးလည်းအာနာခစ်ကြီးနေကွာဖေရခစ်ကြီးနေကွာငါသားကိုထမင်းကောင်းမစားတာမစုံမရတော့ဘု து အပြစ်တယ်ခစ်ကြီးအပြစ်တယ်နော်ပြည်တယ်တာမစုံမရတော့ခစ်ကြီးအပြစ်တယ်အခုလည်းပဲပြည်တယ်ခစ်ကနဆွဲကြီးတွေနဲ့ဘာတွေမှမသိဘူးအဲ့တော့အသက်တွေကြီးပြီးတော့ပြည်တယ်နှထောင်းကြီးတွေဆိုရင်လို့ရှိရင်လည်းပြည်တယ်မကောင်းဘူးဘုံဘအန်တရများလို့ပြောတာပါအဲ့တော့တချို့ကကြတော့လဲသားသားသမီးသားနောင်ရေးဆိုပြီးတော့ဆုကြတာပေါ့ဘုံဘုံတို့အညာအမေကြီးတဲ့သူနာမည်အမေကြီးဆိုတဲ့ကမကြီးနှထောင်းကြီးအမြဲတဲ့ဘုံဘုံကပြောတယ်မေတော်ကြီးအဲ့ဒီနှထောင်းလေးတစ်ခုကိုမေတော်ကြီးတစ်ခုခုကုသိုလ်လုပ်လိုက်ပါလားမေတော်ကြီးနေဝင်ချိန်နေဝင်ပြီနော်တက်နေနဲ့ကြာနေဘယ်ဟာမြင်တက်နေရဖြည်းဖြည်းချင်းတက်တာကြာနေရပြုတ်ဆိုကြသွားတာနော်မေတော်ကြီးတော့ကြာနေကြတာမြန်နေနော်ဒီနေ့ကောင်းပြီမယ်မနေ့ဖြင့်အလောင်းနေဒီနေ့ကောင်းပြီမယ်မနေ့ဖြင့်ကြောင်းရတာတွေအများကြီးတကားကိုရမေတော်ကြီးလှူပါလားခုနနှထောင်းကြီးမေတော်ကြီးလှူပြီးတခုခုမှတ်တမ်းလေးတင်ခဲ့ပါလားမှတ်တမ်းလေးထားခဲ့ပါလားသူသားတွေသမီးတွေအားကိုးနေတာပေါ့အရှင်ဘုရားရဲ့တပည့်တော်သားတွေသမီးတွေမှားသွားမှာပါတယ်တပည့်တော်တနေ့မနေရလို့ရှင်ဖုံဖုံကြောင်တခုခုလှူလိုက်လို့တပည့်တော်မှားခဲ့မှာဖုံဖုံကြောင်ရဲ့လို့မဟုတ်ဘူးနော်လို့ဖုံဖုံကိုကြောင်လှူစေခြင်းလို့ပြောတာမဟုတ်ပါတယ်တဲ့ဒါပေမဲ့အရှင်ဘုရားတပည့်တော်ကြီးညိုလို့ပါတယ်သားတွေမှားခဲ့မှာတဲ့အဲ့တော့မေတော်ကြီးကအိယာဖြာကတ်လဲရောက်တော့ပေးတယ်သမီးတွေသားတွေအလက်တက်လက်စီအဲ့ဒါလူမဆောင်မေရသိပ်ပြီးတော့မပြောနိုင်တော့ဘူးတဖြည်းဖြည်းနဲ့အကြောတွေကဖြက်ရှားလည်းသိပ်မပြောနိုင်တော့ဟူးနဲ့ဖြက်အဲ့လိုဖြစ်ကောသမီးတွေကအမေလည်းစကားမပြောနိုင်အောင်ပြတ်ဆိုတခါတည်းပဲအမေကောင်းမှအောက်မှာရှိတဲ့တော့ယူပြီးတော့ဗီဒီယိုဖွင့်ပြီးတော့အတွင်းထဲမှာရှိတဲ့ဟာပြတ်ဆိုတခါတည်းအဲ့ဒါခါကြထိုးပြီးတော့ပုံမှန်မနေမေလုံးတယ်သူကြည်စမ်းငါတော့မသိသေးဘူးယူပြီးမေလုံးတယ်သူစိတ်မကောင်းအဲ့ဒါနဲ့သူ့လည်းဒီနေ့အမလုံးတဲ့သူကသူ့လည်းတရက်ဆောင်ပြီးပြီဆိုနောင်နေ့လုံးတဲ့အကိုလုံးတဲ့သူအကိုလုံးတဲ့အမေနဲ့ဖြစ်နေတော့အမေစကားမပြောနိုင်ဘူးဆိုခေါင်းအောက်ကတော့ရှာပြက်ဆိုယူအမေစုထားတဲ့ပတ်စပ်တွေပြက်ဆိုကပုံစားတဲ့သူဖြစ်လာဖုန်ကြီးဦးလာပါပြောတာမှန်ပြီပေါ့သူ့စိတ်ထဲမှာမှန်ပြီဒါဆိုရင်ငါနှတောင်းလည်းပဲသူတို့ရောင်းပြီးတော့လှူမှာမဟုတ်တော့ဘူးငါမသိခင်ကိုအမြန်ဆုံးလှူမှာကြိုက်တော့မှာမေလုံးတဲ့သူကလေအဲ့ဒါနဲ့သားတွေသမီးတွေခေါ်ပြီးတော့သမီးတွေသားတွေလာကြဆိုပြီး तू မပြစ်တပြင်းနဲ့အသားအကုန်ခေါ် तू ဝိုင်းပြအကုန်ခေါ်ဆိုအကုန်ရောက်လာအကုန်လဲရောက်လဲလာအောင် तू သမီးအငယ်ဆုံးကိုပြောတယ်သမီးထိုင်နဲ့ထိုင်ကန်သူ့နှတောင်းလေးပြသမီးလက်ညိုးလေးလဲထိုးလို့ဖုံကြောင်ပဲရှူလှူလို့ပြောတာအဲ့လိုပြောတာ
သူကလေရမပြီးတဲ့အခါကျတော့အမားတို့အကိုတို့ကြားတဲ့အတိုင်းပဲနော်တဲ့အမေရတဲ့ငါ့ကိုအမွေပေးတာယူတယ်တကတက်လန်ဟိုကဘာလုပ်ခိုင်းတာတော့လူလို့ပြောတာအဲ့ဒါအမားတို့ညီမအကိုတို့ကြားတဲ့အတိုင်းပဲနော်တဲ့အမေကငါ့ကိုအမွေပေးတာယူတဲ့ဆိုကျုပ်လည်းမရတော့ဘူးသူလည်းမရတော့ဟုတ်ရလားအေးပြီးတော့လူနော်မေကြီးတို့မလေးမပြီးလူမသိယူမသိဘုန်းကြီးလည်းမရကိုလည်းမရဖြစ်နေအောင်ဟုတ်ရလားပရိသတ်ရေအတန်ပြီးတော့ဘာလို့သွားရမယ်အေးလှူသွားကြပေါ့ကိုနောက်ပါတယ်ဒါပဲတကယ်ပြောတာပါနော်ပရိသတ်ရေကိုနောက်ပါကြောင်းကောင်းရကောင်းကြောင်းနေလှုပ်ဖို့မလိုဘူးလားလိုသလားလိုတယ်ဟုတ်ရလားကာမတရားတွေကပရိသတ်ရေမြတ်မီးစီလိုပဲလွတ်ချိန်တန်းရင်လို့တဲ့80ကျော်မှနှောင်းကြီးနဲ့ဆိုတော့မြီးရဖြတ်သွားတာပေါ့တကယ်ဖြတ်တာတော့မကွင်းပါအေးကာမတရားတွေဆိုတာလွတ်ချိန်တန်းရင်လွတ်ချမလွတ်လို့ဘာလို့ခံရတယ်ငါဖြတ်ခံရတယ်ထိုနည်းအတူပဲပရိသတ်ရေမြတ်မီးစီလက်နာရောက်ရင်လွတ်ပြပါမလွတ်ရင်ဘာဖြစ်မယ်နောက်နံပါတ်၄ကာမတရားတွေသည်တိနှုတ်ကိုပမာကာမတရားတွေသည်တိနှုတ်ကိုပမာမိကြည်တွင်နဲ့ဒူလာလေတော်ဤတဲ့ကာမတရားတွေကမီးထွင်းကြီးနဲ့တူတယ်တဲ့ပရိသတ်ရေမီးတွေအလျံရံတောက်ပြောင်ပြီးတော့နေတဲ့မီးကြီးတွင်းကြီးနဲ့တူတယ်ဘာနဲ့တူအဲ့ဒီမီးကြီးတွင်းကြီးတွေကိုပရိသတ်ရေခုံချရင်ဘာဖြစ်မယ်ဘေးပူယုံနေပါကမလားသေမှာပေါ့ပရိသတ်ရေပူယုံနေမကောက်ဘူးဘာဖြစ်မယ်သေမှာပေါ့တကထွန်းကြီးတို့ဘဘကျော်ဟန်တို့နော်ပရိသတ်ရေပူယုံနေကားပါမလားသေကိုသေမယ်အဲ့ဒီမိကြီးတွင်ကြီးနောက်ကိုပရိသတ်ရေနည်းနည်းကတ်ရင်အများကြီးကတ်ရင်ခုံးချရင်သေမယ်ကာမဂုဏ်ဆိုတာလည်းပဲပရိသတ်ရေအဲ့ဒီလိုပဲနည်းနည်းကတ်ရင်နည်းနည်းပူလောင်ရတယ်စိတ်ဆင်းရဲကိုယ်ဆင်းရဲနည်းနည်းဖြစ်တယ်အခုပိဋကတရားစကန်9ရက်ကလေးကြီးတမာတိတွေတစ်ဖြည်းဖြည်းနဲ့ရက်ကလေးတွေကောင်းလာညတရားလေးတွေလာနာတဲ့သူကလည်းတရားလေးတရက်နဲ့နာရင်နဲ့အရသာလေးတွေရှိပြီးတော့9နာရီထွေးတယ်ဟဲ့တရားပွဲသွားမယ်9နာရီထွေးတယ်နဲ့တရားပွဲသွားခြင်းနဲ့ဆိုအရသာလေးတွေကတစ်ဖြည်းဖြည်းနဲ့ရှိပြီးတော့အေးချမ်းပြီးတော့မလာဘူးလားအေးချမ်းပြီးတော့လာတယ်ဒါကြောင့်မလို့ပရိသတ်ကာမဂုဏ်တရားတွေကကာမတရားတွေနာနည်းနည်းနေရင်နည်းနည်းပူတယ်အများကြီးနေရင်အများကြီးပူတယ်အကြာကြီးနေရင်အကြာကြီးပူတယ်ဟုတ်ရလားဘယ်နှချက်ရှိသွားပြီတော့နောက်နံပါတ်5ကာမတရားတွေသည်သူပိဏကုပမကာမတရားတွေဟာအိမ်မက်နဲ့တူတယ်တဲ့ပရိသတ်ရေကာမတရားတွေဒီဘာနဲ့တူကာမတရားတွေဘာနဲ့တူအိတ်တုံးမက်လို့မလို့အိမ်မက်နော်အိမ်မက်မဟုတ်ဘူးအိမ်မက်ပရိသတ်ရေကာမတရားတွေကဘာနဲ့တူအိမ်မက်နဲ့တူတယ်မနေ့တော့ဘုံတို့လိုင်းတာသွားပြီးတော့မေတော်ကြီးတော်တိတို့လည်းဘုံတောင်တရားတွေလိုင်းတာအပြန်ကျတော့ပင်မလို့ဆိုပြီးဘုံတခါတည်းအိပ်ပြောသွားလိုက်တဲ့အခါအိမ်မော်လေးလည်းနည်းနည်းလေးလည်းကြသွားတခါပြန်ပြီးတော့မနေ့ကျလည်းစောထားမှာဆိုတဲ့အရှိန်လေးနဲ့ကြောင်းလာမသိဘူးအိမ်မက်တာညတော့အိမ်မက်ဆိုတာပေးတယ်ပုပ္ပနမိတ်တကယ်ဖြစ်ချင်လို့လည်းအိမ်မက်တာရှိတယ်သွေးလေဝတ္တမညီညွတ်လို့အိမ်မက်တာလည်းရှိတယ်ဟုတ်ရဲ့လားသွေးလေခြောက်ချလို့အိမ်မက်တာလည်းရှိတယ်ပုပ္ပနမိတ်ကြောင့်လည်းအိမ်မက်တာရှိတယ်ဆွဲပြီးတော့မက်တာလည်းရှိတယ်ပေါ့အိမ်မက်တွေအဲ့လိုဗုဒ္ဓကဟောထားတယ်နော်အဲ့တော့ကြတော့အိမ်မက်ဆိုတာဘယ်အချိန်မက်တုံဆိုအိတ်ပျော်ရင်လည်းမမက်ဘူးတဲ့အဲ့လိုကိုဘုန်းကြီးနဲ့ကိုယောဂီအဲ့လိုကြိုက်နေမှကောင်းတာအိတ်ပျော်ရင်လည်းမမက်ဘူးနိုးနေရင်လည်းအိမ်မက်တယ်ဆိုတော့မပြော့တပြော်လေးအိတ်ချင်းသလိုလိုအိတ်ပျော်သလိုလိုမပျော်သလိုလေးမှပေးတယ်အိမ်မက်ကမက်တာအဲ့ဒါညတော့အိမ်မက်နေရတခါကြီးတင်လိုက်နော်မပြော့တပြော်လေးဖြစ်နေတာပေါ့အိမ်မက်တာအိမ်မက်တက်မှပေးတယ်တကားဒီနေ့အောင်ပွဲညမနေ့ကဟောရမှာဒီနေ့ညမှာဟောရမှာလေညောင်ကအိမ်မက်ထဲမှာဟောနေအိမ်မက်ထဲအောင်ပွဲညဆိုပြီးတော့ဖုံဖုံတရားဟောလို့နိုင်ဝက်လောက်လဲကြောက်ဟောတကားကိုကြီးနဲ့တကားကိုတင်လိုက်ပျောက်သွားဟာငါတရားမကောင်းဘူးနဲ့တူတယ်ပေါ့လေငါဒီနေ့ဟောလိုက်တဲ့တရားသူတို့ဘာမှမကြိုက်လို့တော့မသိဘူးသူတို့တရားကိုပြီးအောင်တော့မနာဘူးစိတ်မကောင်းဖုံးကြီးစိတ်တဲ့အိမ်မက်ထဲနော်အိမ်မက်ထဲစိတ်မကောင်းတကားကိုကြီးနဲ့တကားကိုတင်လိုက်ထွက်သွားတယ်ဆိုဖုံဖုံစိတ်မကောင်းဖြစ်ပြတ်ဆို9မိနစ်လောက်လဲကြောက်ပြန်လာ9မိနစ်လောက်လဲကြောက်ပြန်လာပြီးအထုပ်ကြီးနဲ့ပြတ်ဆိုဘုန်းကြီးရှိကိုအရှင်ဘုရားတဲ့တပည့်တော်တရားပွဲပြီးအောင်မစောင့်နိုင်တော့ဘူးအရှင်ဘုရားရဲ့အိုတန်ငါနဲ့အနဝါကောင်းလုံးလို့တပည့်တော်3သိန်းလူတာပါအိမ်မက်ထဲမှာအ3သိန်းလူတာပါတဲ့အဲ့ဒါနဲ့ပဲ
တပည့်တော်တို့ညီကို2ယောက်ပေါင်းပြီးခေါ်ဘက်က2ယောက်ပေါင်းပြီး3သိန်းလူတာပါအဲ့ဒါနဲ့ကိုလက်သိန်းမင်းတို့ငါကြတော့မပြောဘူးငါလည်းလူမှာသူကအဲ့နဲ့ပြက်ဆိုကိုလက်သိန်းကပြန်သွား3သိန်းသွားယူပြက်ဆိုဘာကြော်ဟန်ပြန်သွား3သိန်းသွားယူပြက်ဆိုဦးထွန်းကြီးကပြန်သွား3သိန်းသွားယူအလုံး6သိန်းအလုံးဘယ်နှသိန်း6သိန်းအလုံး6သိန်းဘုံလူတော့ဘုံအဲ့ဒီပတ်စံ6သိန်းအဲ့ဒါနဲ့ဘုံရဲ့ဦးစင်းလေးရောက်ယူတာလို့ဒီနေ့ပတ်စံ6သိန်းခေါ်ဘကရီကသူတို့ကဘုံရဲ့အိုတကန်နဲ့အန်နဝါဆိုတဲ့တရားလေးသူတို့သဘောကျလို့အဲ့မှာဓမ္မပူဇာလို့ကြောင်းကြတော့လေငါတို့တခုခုတွေပြစ်ပါပြကြောင်းကြတော့တခုခုပြန်လုပ်မယ်လို့တခါကြီးတွေနာမည်လေးတွေထိုးမယ်ပေါ့အဲ့လိုနဲ့ပဲဇန်ဆိုတဲ့မနကြီးမိုးလင်းပေးတဲ့အဲ့ဒါဒီဦးစင်းကြီးဆွန်ဖုံးပေးဖို့ဦးစင်းဆွန်ဖုံးပေးအောင်ဦးစင်းဆွန်ဖုံးပေးအောင်နဲ့လာနိုးတာတကယ်ဆိုကမ္မထမ်းပြနေတဲ့ဆရာတော်နယ်လက်ဓမ္မဂတိကဖုံတို့ပဲဟောထားတယ်မျက်လုံးလေးဖွင့်ရင်ဖွင့်တယ်လို့တတိကံဟုတ်ရဲ့လားနိုးလိုက်ဒီနဲ့တပြိုင်နဲ့နိုးတာလေးကိုတတိထားကိုဟောတာအဲ့လိုထားမှာမလားအဲ့ဒါဗျက်ဆိုဖုံကညတော့6သိန်းကိုဖုံဦးစင်းလေးကိုခေါင်းအောက်ထားလို့ပြောတာအဲ့ရနိုးပြီးတော့အောင်ဆုံးဖုံပေးအောင်ဆိုဦးစင်းကြီးကလာတော့ဗျက်ဆိုခေါင်းအောက်ပတ်စံ6သိန်းစမ်းတယ်မတွေ့လဲမတွေ့ရောမျက်လုံးရင်းနေဒိန်းနဲ့ထိတ်ဟာပတ်စံ6သိန်းမတွေ့ဘူးဆိုဇက်ဆိုငုတ်တော့ထိုင်မျိုးခေါင်းအုံးမကြည့်တော့ဘာမှရှိတော့ဟာ6သိန်းပဲရောက်သွားတော့ဦးသိန်းပေါ့စဒီခေါင်းအောက်ကပတ်စံ6သိန်းရောလို့ဆိုဖုန်းကြီးပဲ6သိန်းလုံးနဲ့ညတော့ဟိုဥကိုကြီးတို့ဥတင်လိုင်းတို့လူတဲ့6သိန်းလေလို့ဆိုဘယ်ဥကိုကြီးတို့လှူလာမြင်မှာဘူးတဲ့သူကဦးသိန်းလေးကဦးသိန်းလေးမလူသေးပါဘူးတဲ့ဟာအဲ့ကျမှပြန်စင်းတာအော်လို့အိမ်မက်နေတာဘာဖြစ်နေရတော့အိမ်မက်နေတာတကယ်ထင်းနေတာအိမ်မက်ထဲလေတကယ်လူလိုက်တယ်မှတ်ပြီးတော့ပရိသတ်ကမ္မထမ်းပြဆရာတော်တန်ဝတ္ထုရှာကဲဖြစ်ပုံဟုတ်ရလားအဲ့ဒါနဲ့အော်နောက်ကျမှတကယ်မဟုတ်ဘူးပဲအိမ်မက်နေတာပါလားတကယ်လှူတာမဟုတ်သေးဘူးလို့အဲ့ကျမှအိမ်မက်မှန်သိတယ်ဒါပေမဲ့ပရိသတ်အိမ်မက်ဆိုတာပုပ္ပနမိတ်တဲ့တကားကိုကြီးတို့တကယ်မလူပါဘူးလို့ဘယ်သူလက်ညှိုးထောင်နိုင်လဲအတိတ်တဲ့နမိတ်တဲ့ဟုတ်ရလားအိမ်မက်ကလည်းနိုးတော့တကယ်ဟုတ်သေးလားတခါတလေအိမ်မက်ထဲမှာလှိုင်းကြီးတွေစီရတယ်တခါလေအိမ်မက်ထဲမှာအမေနဲ့သမီးနဲ့ကွဲတာအဖေနဲ့ကွဲတာသားတွေနဲ့ကွဲတာမျက်ရည်တောင်လဲတယ်အဲ့ရနိုးတော့တကယ်ကွဲတယ်ထင်နေရဇက်ကနေနိုးကသာတကယ်ကွဲတယ်တမီနောက်မျက်နှာကျင်မှာဟဲငါအိမ်မက်နေတယ်အိမ်မက်ဆိုးတွေများဆိုဖျားအိမ်မက်ဆိုးတွေမက်နေတာပါလားရေတွေထတော့မျက်နှာတွေထပြီးတော့တကယ်ကြီးလို့နော်ဘယ်ရတဲ့တကယ်ကြီးလို့မနေဘူးလားနေပါတယ်ကာမဂုဏ်တရားတွေဆိုတာလေပြိတ္တရဲ့အဲ့ဒီလိုပဲတကယ်ကြီးလို့တဲ့နိုးလဲနိုးပေါ့ဘာမှမဟုတ်ဘူး6သိန်းမတွေ့ဘူးတကယ်ဟုတ်လို့လားဟုတ်ပါဘူးဗျာအိမ်မက်ကိုဟုတ်ရဲ့လားအိမ်မက်ဆိုတော့တကယ်ဟုတ်ရဲ့လားဟုတ်ပါဘူးဗျာနောက်နံပါတ်6ယာစီတာကုပမာကာမတရားတွေတဲ့ယာစီတာကုပမာငါထားတဲ့ပစ္စည်းနဲ့တူတယ်တဲ့နံပါတ်6ပရိသတ်ကာမတရားတွေဘာနဲ့တူငါထားတဲ့ပစ္စည်းဆိုတော့ကိုပိုင်လားအချိန်စေးရင်ပြန်ပေးရပါဥပမာအပြင်ပေးတဲ့ချမ်းသာတဲ့တထေးကြီးစီကနွားတရှင်းငားမယ်ညနေ4 နာရီပြန်ပေးတနေ့ကို1000ပေးရမယ်ဟုတ်ရဲ့လားအဲ့လိုနဲ့စင်ရသားတထေးအိမ်ကနွားငားပြီးတော့ပေးတဲ့ညနေ4 နာရီလောက်ဆို1000ပေးရတော့မှငါအလုတ်လုံးမယ်ဆိုနွားကိုအားရပါရပေးတဲ့လဲတွေထွန်ရားတွေထွန်ဟိုတယောက်တော့စင်ရသားကြတော့နွားလေးတနာလို့ဆိုပြီးတော့မခိုင်းဒါပေမဲ့4 နာရီထိုးတော့2 ယောက်လုံးတထေးစီကိုပြန်ပြီးတော့မပေးရဘူးလားခိုင်းနဲ့စင်ရသားလေးနဲ့မခိုင်းမဲနဲ့နောက်ကျောလေးပုတ်ပြီးတော့မျက်ကျွေးနေတဲ့စင်ရသားပရိသတ်ရေဘသူကဆုံးရှုံးသွားငွေ1000ဘသူဆုံးရှုံးသွားတယ်မခိုင်းမဲနဲ့ကျွေးနေတဲ့စင်ရသားလေးပဲဆုံးရှုံးသွားတာပေါ့4 နာရီထိုးရင်တထေးရမကျွေးလဲပြန်ပေးရမှာပဲမခိုင်းလဲပြန်ပေးရမှာပဲနောက်ကျောပုတ်ပြီးတော့ကြည်နေလဲ4 နာရီထိုးရင်ပြန်ပေးရမှာပဲဖုံတို့လည်းပဲပရိသတ်ဟောဒီခန္ဓာကိုယ်ကြီးနာမှာကြောက်လို့ကျင်မှာကြောက်လို့မထိုင်လည်းပဲအချိန်စီရင်သေရမှာပဲအမွန်းဖူးနဲ့ခန္ဓာကိုယ်အမွန်းတင်လဲသေရမှာပဲကျိုးရှိအသုံးချလဲသေရမှာပဲတဲ့အကျိုးရှိအသုံးချတဲ့သူနဲ့
Mountain there do Tani Manialo the doyen, but do when Mountain. Dajamalo Solaiba, a kainoa, Angadama, Kainain them ya, a jomia, a kainoa, Angadama, Kainain them ya, a jomia, Sojiva. A kainoa, Angadama, Kainain them ya, a jomia. Oh, yala, guess so laiba, a kainoaga, the mima. Paina dokana. Oh, the ming over day, a kainoa, ngadalo, Pono sea leve, the mensia dicana ibalo tarado, dicana paina, the mima, the hoyala. Angadamaga dokana paina the mema dikana ibalotaro ngatara angadamaga dokanda paina the memba hoyala no badua painaro angadamaga brudo Poniro dama yogi do hoyala angadamaga dokanda paina the mema ge soji lai angadamaga dokanda Naku bounce like a kainoa, angadama, kainain demia, a jomia, angadamaga, dokanda, paina, the memba, angadama, ponido ye, kanda ji, bedua ban. Oh, paina the mengo, yamabea mala, bea mala. Tajamalo, Jasida, Gubama, Gama, they are the Nata, Jesine, do re, Panetu. Nata, Jessie, Robaye, Yamabe, Yamala, Bea Mala, or Pomoya Canal, the Minsi, Yambea Mano, Good Bay Yaudavi, never blow Yaudavi, a good Bay Yaudavido, Kon Yaudavi, Roka, Palubama, Gama de are the roka palubama di shire bene do re payede Gama de adiga di shire bene do banedu di shire bene do re no adide galine garade danda bora nagare Kalandaga Raza Damena Rizan Garindi Adide de Wizo Gala Damayarunga Galandaga de Galandaga Danda Bura Nagare Danda Bura Lomi Shire Myoji Ma Galandaga Raza Galandaga Mini the Damena Rizan Garindi Min Jindaya Gongong Net Time Ocho Milo Nide Ache Eri Chima Bede Galandaga Mini Time Ocho Nido Get dinner they are Uyan Dore Dwame, Subido, Muji Maya, Dina Badide, Mauma Medanine, Pajade, Uyan Dore Dware Akama. They are the win may be donated, they have been she the low, they are the Madida Benile, she. I know they are the Beni Muija in Irazuro, Eddie they have been a Milago, Minia Muija in it and Nanija, Minia, Muji Mayari, anything. Tayadi ngao kubido satazan so bido bayini talong na long law tayadi 3 ဆောင်ပေါ့နော်3 ဆောင်ပြီးတော့ဘယင်ကြီးစီတော်စင်ကြီးစီပြီးတော့ဆက်ပြီးတော့ဥယျာဉ်နဲ့ကိုသွားတယ်ဟေးဒါဘယင်ကြီးစားပြီးပြီဟေးဒိုးစားလို့ရပြီဆိုပြီးတော့သေနာပတိတွေမူကြီးမရတွေမောင်းမမိတ်တန်တွေဟိုကဝိုင်းတလုံးခုဒီကတလုံးခုဟိုကဂဲနဲ့ပေါက်ဒီကဂဲနဲ့ပေါက်ဟိုကဒုံနဲ့လှမ်းရိုက်ဟိုကလှမ်းပြီးတော့အောက်ကနေပြီးအညာကိုပြစ်ချိုးအပေါ်ကနေပြီးတော့လှုပ်ချအပေါ်တက်တဲ့သူတွေအောက်ကဂဲနဲ့ပေါက်တဲ့သူတွေဂိုင်းကိုရိုက်ချိုးတဲ့သူတွေဖဲ့ချတဲ့သူတွေဂဲနဲ့ပြစ်တဲ့သူတွေဂွာလေးနဲ့ပြစ်တဲ့သူတွေနဲ့ပရိသတ်တစ်ပင်ကြီးတစ်ပင်လုံးခံလိုက်ရတာညနေပိုင်းလေရောက်ကိုပရိသတ်ရဲ့အဲ့ဒီဘယင်ကြီးတိုင်းဒီဥယျာဉ်တွေကနေပြီးတော့တိုင်းပြည်တွေကိုပြန်တော့မယ်ဆိုပြီးတော့ပြန်လာလိုက်တာအဲ့ဒီတရက်ပင်ကိုမထင်မှတ်ပဲပြန်ပြီးတော့သတိထားမိလိုက်တယ်နော်ဟာကြည်စမ်းမနေ့တုန်းကဟောဒီတရက်ပင်ကြီးတရက်သီးအမဲတွေနဲ့ဝင်းဝမ်းပြီးတော့လူမတန်မှလှပတင်တယ်ပြီးတော့နေတာအခုကြတော့ပရိသတ်ရဲ့တရက်သီးတွေလည်းမရှိတော့ဘူးချိုးထားတဲ့အရာတွေရောဖဲ့ထားတဲ့အရာတွေရောကျိုးပဲ့နေတာရောဂဲနဲ့ပြစ်ထားတာတွေရောလှုပ်ထားတဲ့အရာတွေရောအောက်မှာလည်းဂိုင်းကြဂိုင်းစားဂိုင်းနာဂိုင်းကျိုးဂိုင်းပဲ့အရွက်တွေရော
ပွားစံကိုကျဲပြီးတော့ပရိသတ်သစ်ပင်ကြီးအထီးကျန်ပြီးတော့အရွက်တွေကျွေးပြီးတော့ပရိသတ်ဂိုင်းချိုးရာတွေမြင်လိုက်တယ်ဟိုဘက်ကပရိသတ်ရဲ့အသီးမရှိတဲ့တရက်ပင်ကမနဲ့တုံးကသွားတုံးကလည်းဒီအတိုင်းလေးညနေပိုင်းပြန်လာတော့လည်းပဲပရိသတ်ရဲ့ဒီအတိုင်းလေးပဲအဲ့ဒီအချိန်မှာစင်ဘော်ကနေပြီးတော့ဘယင်ကြီးကတန်ဝေကရတယ်။အော်အသီးရှိတဲ့အပင်အချိုးအစိတ်အထုအရိုက်အနှက်အပေါက်ခံရပါလား။ဟိုတရက်ပင်မှာအသီးမရှိတဲ့တရက်ပင်ကြတော့မနဲ့တုံးကအတိုင်းပဲဝေးဝေးစားစားလေးနဲ့သူ့ရဲ့ဘဝလေးတရက်ပင်ရဲ့ဘဝလေးအေးချမ်းပြီးတော့နေတယ်အသီးရှိတဲ့တရက်ပင်ရဲ့ဘဝမအေးချမ်းမှလားဟိုကချိုးဒီကချိုးဟိုကပြစ်ဒီကပြစ်ဟိုကတက်ဒီကတက်ဟိုကလှုပ်ချဒီကဖက်နေပါလားငါဗျာအာယုံကံကုံတရားတွေဆိုတာလေအသီးရှိတဲ့အပင်နဲ့တူတယ်ဘယင်ကြီးတန်ဝေကရသွားတယ်နော်ငါဗျာအာယုံကံကုံဆိုတဲ့တရားတွေကလည်းအသီးရှိတဲ့အပင်ကြီးလေးပဲငါအန္တရာယ်တွေများလာကြည့်ရဟောဒီအန္တရာယ်တွေများပြီးတော့နေတယ်အသီးရှိတဲ့တရက်ပင်နဲ့တူတဲ့နန်းတော်တဲ့နေနေရင်ငါလည်းပဲအချိုးခံအောင်မှာအဖက်ခံအောင်မှာအပြစ်ခံရအောင်မှာပဲဟုတ်ရဲ့လားတချို့ချမ်းသာတဲ့အမေတွေချမ်းသာတဲ့အဖေတွေအဖေကားဝယ်ပေးအမေသမီးဘာလုပ်ပေးညာလုပ်ပေးနေပိတဲ့မလုပ်ပေးရင်တော့အမေမခေါ်တော့ဘူးအဖေစကားမပြောတော့ဘူးဆိုပြီးအမိဘတွေစိတ်ဆင်းရင်တာချိုးသမီးကခဲနဲ့ပေါက်ဟိုလူကပေါက်ဒီလူကပေါက်နေပရိသတ်ရဲ့အသီးရှိတဲ့တရက်ပင်ကိုဝိုင်းပြီးတော့နှိပ်စက်ကြတယ်ဗျာကာမဂုဏ်တွေပြည့်စုံပြီးတော့နေတဲ့ပုဂ္ဂိုလ်တွေလည်းပဲပရိသတ်ရဲ့အဲ့ဒီလိုပဲတရက်သီးရှိတဲ့အပင်ကြီးတို့လည်းခံရမှာပါလားလို့ပရိသတ်ရဲ့ဘယင်ကြီးတန်ဝေကတွေရဖြစ်ပျက်တွေမြင်ဖြစ်ပျက်တွေမုံဖြစ်ပျက်တွေဆုံးလို့ပစ္စေကဘောဓိဉာဏ်ရပြီးတော့ပရိသတ်ရဲ့အဲ့ဒီစင်တော်ဘဝနေပြီးတော့ပစ္စေကဗုဒ္ဓဖြစ်သွားတယ်ဗျာကဲဘယ်နဲ့ချက်ရှိသွားပြီတော့နောက်နံပါတ်၈ကတတ္တိတုလူပမာကာမကာမတရားတွေသည်တတ္တိတုလူပမာအသွားထက်တဲ့လှန်နဲ့တူတယ်တဲ့ပရိသတ်လှန်နဲ့ရင်ဘတ်ထိုးဘယ်လိုနေမလဲသေတောင်သေနိုင်တယ်နည်းနည်းလေးထိုးရင်နည်းနည်းလေးနာတယ်အများကြီးထိုးရင်အများကြီးနာတယ်အသွားထက်တဲ့လှန်နဲ့အထိုးခံရတယ်လို့ပဲတဲ့ကာမဂုဏ်ဆိုတာပရိသတ်ရဲ့ကာမဂုဏ်ဆိုတာအသွားထက်တဲ့လှန်နဲ့အထိုးခံရတယ်လို့အသက်တဆက်ဆက်မနာဘူးလားနာသလားတချို့အသေးနာလွန်းလို့မခံနိုင်လို့ကိုတောင်မှတတ်သေးတဲ့ဘဝမျိုးလူငယ်လေးတွေပေါ့ဟုတ်ရဲ့လားဘုံဘုံတို့ကြားပါတယ်ရန်ကုန်ဘယ်နာတော့ဘယ်မြို့အောင်မသိဘူးတက်ကတူမှာပိတ်တယ်ကြောင်းတက်ရင်ကောင်းမလေးကသူ့ကိုမခေါ်လို့ဆိုပြီးတော့ကားရှည်မှာအကြိတ်ခံတာလေဒီနှစ်သတင်းစာထဲမှာဖတ်လိုက်ရလားတော့မသိဘူးဟုတ်ရဲ့လားကားရှည်မှာပိတ်တယ်ကားတက်နင်းသွားတယ်ဘာဖြစ်လို့တော့ဆိုတော့ဒီကလေးသူ့ကောင်မလေးကစိတ်ဆိုးလို့တဲ့လှန်နဲ့အထိုးခံရတယ်လို့နာလို့မခံစားနိုင်လို့ဟုတ်ရဲ့လားတချို့ပိတ်တဲ့မင်္ဂလာဆောင်ကန်ကြီးလေးမှာဝုန်းဆိုပိတ်တဲ့ရေဟောယောက်ျားအမျိုးသားလုပ်တဲ့သူကကားမောက်သွားတာတို့မင်္ဂလာဆောင်ဖိတ်စာဝေရင်မယ်တခုခုဖြစ်သွားတာတို့ဆိုရင်ပိတ်တဲ့ရေလှန်နဲ့ထိုးခံရတယ်လို့မနာဘူးလားနာသလားနာပါဗျာအဲ့ဒါကိုဗုဒ္ဓမြတ်စွာဘုရားသခင်ကိုတော်မြတ်ကြီးကလည်းပဲမိန့်ထားတယ်ကာမံကာမယမာနတတတစေတံသမိတ်စတိကာမေကာမတရားတွေကိုဇန်တုနောခံစားပြီးတော့နေတော့ဝိနယတတဝါတို့သည်ကာမထိုကာမတရားတွေသည်ပရိဟာနာယအကယ်၍များပျက်စီးဆုံးရှုံးသွားမယ်ဆိုရင်တန်လဝိတောဝရုပ်ပတိတဲ့မြားမှန်ထားတဲ့သားကောင်လို့ထွန်းလူနေတယ်တဲ့ပါဠိလေးသိကောင်းတဲ့တန်လဝိတောဝရုပ်ပတိတဲ့တရဝတကောင်ကိုမြားမှန်လိုက်တဲ့အခါမှာမသိခင်မှာဘယ်လိုနေတယ်ထွန်းလူနေတယ်ကာမဂုဏ်တွေကလည်းပဲအဲ့ဒီလိုပဲပေးတယ်ကိုချစ်တဲ့သူပဲရိတ်တယ်ခုနလိုပဲမမျောလင်းမဲ့ပြုံးကနေသေသွားရင်သားကောင်တကောင်မြားမှန်ထားတယ်လို့ထွန်းလူအောင်ခံစားရတတ်ပါတယ်တဲ့ပရိသတ်ကြောက်စရာမကောင်းဘူးလားကောင်းသလားကောင်းပါလေဗျာဒါကြောင့်မလို့ကာမတရားတွေသည်တတ္တိတုလိုပမာအလွန်မတန်မှအသွားများတက်လာတဲ့လှန်နဲ့ဒူလာပါပြီတော့ဤတဲ့ပရိသတ်ဘယ်နှချက်ရှိပြီတော့ချက်ပါဗျာနောက်နံပါတ်9ကာမတရားတွေသည်အတိတုနုပမာကာမတရားတွေသည်စနိဒုံနဲ့တူတယ်ပရိသတ်ရေကာမတရားတွေဘာနဲ့တူစနိဒုံနဲ့တူတယ်တဲ့နော်ပရိသတ်စနိဒုံမြင်ဘူးလားမြင်ဘူးပါဗျာဘာတွေလုပ်တယ်ငါခုတ်တယ်အသားခုတ်တယ်ခုတ်เสียရှိတာမှန်တယ်များပရိသတ်မခုတ်ဘူးလားဒီဓာတ်တစ်ချောင်းနဲ့တင်ခုတ်တာလားဓာတ်ပေါင်းစုံနဲ့ခုတ်တာလားဒါဆိုရင်အဲ့ဒီစနိဒုံရဲ့အပြင်လေးမှာဘာယာတွေနဲ့မွဆန်ကျဲကာမဂုဏ်ရှိတဲ့သူလည်းအခုတ်ခံရတယ်မွဆန်ကျဲနေတော့တချို့တပည့်တော်နှလုံးသားမွဆန်ကျဲနေပြီဖေဟာကာမကြောင့်ပရိသတ်ရေဘသူကြောင့်ကာမကြောင့်ပါဗျာဒကမကြီးလို့ဒကမကြီးစွန့်ကြွေခမရသမီးမမြင်မပြောဓမ္မကြီးဘာဖြစ်လို့မပြောနဲ့အကိုတော့ဘာဖြစ်လို့အမလီဒီ
ဒီကောင်မတပိတော်တန်ရုံးစင်ရှိတယ်လို့မဟုတ်ဘူးမွေးရကြုံမနဲ့တဲ့ကောင်မဒီကောင်မကိုတပိတော်အချစ်ဆုံးကတပိတော်ကိုဒုက္ခပေးဆုံးရှင်ဘုရားရဲ့ရှင်ဘုရားကိုပြလိုက်ခြင်းနဲ့ရင်ပတ်ထဲမှာသူ့အတွက်မချိမဆခံစားပြီးတော့နေရတဲ့တပိတော်ခံစားချက်တွေပြည့်အော်မတူအားရပါအပြည့်ဖျားအပြည့်တကမကြီးရဲ့အဲ့လောက်ခံစားချက်တွေများလို့ရှိရင်လည်းကြွကြွကြီးနဲ့ထုတ်ထားပါလားပြောချင်တာကိုတကမစွန့်ကပ်နေတာဆိုတော့မပြောချင်လို့အာနာလို့ဟုတ်ရဲ့လားပရိသတ်ခံစားချက်တွေပြည့်တယ်တဲ့ထွန်းလူအောင်ဘာဖြစ်နေရတော့ခံစားရတယ်နောက်ပြီးတော့စနီတုံးလို့ဟိုလူကခုတ်ဒီလူကခုတ်စနီတုံးရဲ့အပြင်မှာဓာတ်စာတွေရစရာမရှိအောင်ကာမဂုဏ်တရားတွေရှိတဲ့ပုံကောမှာလည်းပဲချမ်းသာတဲ့မိဘသားတစ်မျိုးသမီးရတစ်မျိုးဆွေမျိုးရတစ်မျိုးအကိုကြီးရတစ်မျိုးအမတစ်မျိုးဦးကြီးရတစ်မျိုးဘာကြီးရတစ်မျိုးဒေါ်ကြီးတစ်မျိုးဒေါ်ကြီးရတစ်မျိုးအိုးပရိသတ်ဆွေ90မျိုး90ရှိလာပြီဆိုတော့လေဟိုလူကတောင်းဒီလူကတောင်းမပေးပြန်တော့လဲမာနကြီးတယ်ပေးပြန်တော့လဲပေးတဲ့လောက်လာတယ်စနီတုံးလို့ဓာတ်ပေါင်းစုံအခုတ်ခံရတာတဘောပေါက်ရလားစနေတုံးလုံးပရိသတ်ရေဓာပေါင်းစုံခုတ်ခန့်နေရသလိုကာမတရားတွေကလည်းပဲပရိသတ်ရေလူတကာတို့ရဲ့မျက်စောင်းတို့လူတကာတို့ရဲ့အနှိမ့်ဆက်တွေကိုပရိသတ်ရေမခံစားရဘူးလားခံစားရလားဒါကြောင့်မလို့ပရိသတ်ရေကြောက်စရာမှမကောင်းဘူးလားကောင်းသလားကောင်းပါပဲဗျာကြောက်စရာကောင်းတယ်နော်နောက်နံပါတ်10ကာမတရားတွေသည်သိပ္ပံသေရုပမကာမတရားတွေသည်မွေဆိုးရဲ့ဥကောင်းနဲ့တူတယ်10ချက်ပရိသတ်ကာမသုတ်တံမှာဒီတစ်ချက်ပြီးရင်ပြီးပြီနော်ကာမတရားတွေသည်ပရိသတ်ရေဘာနဲ့တူမွေဆိုးရဲ့ဥကောင်းနဲ့တူတယ်တဲ့မွေဆိုးရဲ့ဥကောင်းကခြေတော့သွားချပေါက်မှာပေါ့ဟုတ်ရဲ့လားမွေဆိုးရဲ့ဥကောင်းတော့ကိုပရိသတ်ရေခြေတော့သွားချရင်ဘာလုပ်မလဲမွေဆိုးရဲ့ဥကောင်းနဲ့ဘာလုပ်ရမလဲဝေရှောင်ရမယ်တခါကိုကြီးဟုတ်ရဲ့လားမွေပေါက်မှာကြောက်ရင်ကာမဂုဏ်ဆိုတာမွေဆိုးလိုပဲကိုပေါက်မဲ့တရားဟိုမွေဆိုးပေါက်တာဒီဘဝသေးမှာနော်ကာမဂုဏ်မွေပေါက်ရင်ပရိသတ်တန်တရာမှာနစ်အောင်မယ်ကာမဂုဏ်တွေမွေပေါက်ရင်ပရိသတ်တန်တရာမှာမနစ်မှာလားနစ်မှာလားဒါကြောင့်မလို့ပရိသတ်မွေရှောင်တယ်လို့ကာမရှောင်ရမယ်မွေရှောင်တယ်လို့ကဲအားလုံးပရိသတ်ရေကာမဂုဏ်ရဲ့အပြစ်တွေဘယ်နှချက်ဟိုဒီကာမဂုဏ်တရားတွေဒီပရိသတ်ရေငါကြီးရတာနဲ့မတူလားအဲ့ဒီရလာတဲ့ငါကြီးကိုပရိသတ်ရေငမန်းနေဝိုင်းဆွဲတယ်လို့ကာမဂုဏ်ရဲ့အပြစ်တွေ10ချက်တောင်မှပဲဗုဒ္ဓမြတ်စွာဘုရားဟောထားတာတန်ဝေကရစရာမကောင်းဘူးလားကောင်းလားဒါကြောင့်မလို့ဟိုတငါနဲ့အန်နဝါကဘာမစာစုတစ်ခုရှိခဲ့တာပင်လေကငါကြည်တကောင်တငါအိုကကံကိုဆောင်လန်ခီမငမန်းဆွဲအယိုးသားတွေဖယိုဖယဲကံကိုရောက်လို့ကြည်တော့ခါအယိုးပြိုင်မဲ့ကြံတော့တာဘဝဆိုတာဒီလိုပဲနောက်ဆုံးတနေ့ဘာကြံလဲရွှေတွေငွေတွေရှာလိုက်တာဂုံရောနာမည်ရောဘာဘသူတွေ့လဲဘာတွေ့လဲတေချာမသေးကွယ်တဖြည်းဖြည်းနဲ့အို၍လာနာခြင်းကလည်းကလည်းရပါယောဂကျွမ်းတော့သေမင်းဆွဲမြေမာဘုံလဲကိုမာဘာကြံလဲဘာအကုန်လုံးအချိန်ပြီးရင်အိမ်ကြီးပေါ်ကဆင်းရမှာတပည့်တရွေနဲလေးတောင်မပါပါဘူးဗျာသဘောပါရဲ့လားဒါဆိုရင်ဦးဇင်းတို့ရဲ့ဘဝအိုတငါနဲ့အန်နဝါကြီးလိုပါပဲနော်ပရိသတ်ရဲ့အားလုံးရပြန်တော့လည်းပဲငမန်းနေဝိုင်းပြီးတော့အန်တရတွေများသလိုဒီကာမတွေရဲ့အပြစ်တွေကြောက်စရာမကောင်းဘူးလားကောင်းလားဒါတွေသိပြီးတော့မွေးရှောင်တယ်လို့ကာမရှောင်ပါလို့ဖုံဖုံနေနဲ့တိုက်တွန်းရင်ဒီဆက်ချက်အမေးဖြေလေးလုပ်ပြီးတော့တရားသိမ့်မယ်နံပါတ်1ကကာမကဘာနဲ့တူနံပါတ်2ကနံပါတ်3ကညမီစီနဲ့တူတယ်နံပါတ်4ကမီးသွေးကျွင်းမဟုတ်မီးကြည်တွင်ပဲမီးသွေးကျွင်းမမီးကြည်တွင်မီးကြည်တွင်နဲ့တူတယ်ဟုတ်ပြီအိမ်မက်နဲ့တူတယ်တခါယူတင်လိုက်ခင်ဗျမေးကြောင်ဆောင်နေနဲ့အိမ်မက်နဲ့တူတယ်ဘာနဲ့တူဟုတ်ပြီနံပါတ်6ဘာနဲ့တူငါထားတဲ့ပစ္စည်းနဲ့တူတယ်နံပါတ်9နံပါတ်10နံပါတ်9နံပါတ်10
မွေစိုးရဲ့ဥကောင်းနဲ့တူတယ်မွေရှောင်တိနဲ့ကာမပဲတကယ်အေးလိမ့်မယ်တဲ့အေးချမ်းခြင်းရင်ပိဋကမွေရှောင်တယ်လို့ကာမဂုဏ်တရားတွေရှောင်ပါလို့ဖုံဖုံနေနဲ့မှားရင်းမယ်ပိဋကဖုံဖုံတို့ဦးဇင်းတို့စကိုင်းဘက်ကဆရာတော်ဖရာကြီးဝါချက်မင်းချောင်းဆရာတော်ဖရာကြီးပြောတဲ့စကားလေးကိုအဲ့ဒါပြောပြီးတော့ဝက်ချက်ရွာနော်ဝက်ချက်မင်းချောင်းဆရာတော်ဖရာကြီးပြောတဲ့စကားလေးပြောပြီးတော့ဘုံဘုံတို့တရားသိမ်းတော့မယ်နှုတ်ဆက်တဲ့ညလေးမှာဟုတ်ရလားအောင်ပွဲညလေးမှာဝက်ချက်မင်းချောင်းဆရာတော်ဖရာကြီးကအလွန်မတမ်းသီလရှိတယ်တမာတိရှိတယ်ပညာတွေရှိတယ်အလွန်မတမ်းတည်ကြည်တယ်ခန့်ညားတယ်တနေ့ကြတော့ပြည်တယ်မင်းချောင်းဆရာတော်ဖရာဘယ်ကြွတော့ဆိုတော့ရွာတဲ့ကိုပြည်တယ်စွန့်ခံကြွရွာသူရွာသားတွေလန့်ကိုနေတယ်ဟေးဆရာတော်ဖရာကြီးကိုယ်တိုင်စွန့်ခံကြွလာတယ်ဘာများဖြစ်တာတော့မသိဘူးကိုရင်လေးတွေဦးစင်းတွေမလွတ်ဖက်နဲ့သူကိုယ်တိုင်ကြွလာတယ်သူကိုယ်တိုင်ကြွလာတယ်ဆိုရွာသူရွာသားတွေလန့်နေရပေါ့ဘယ်အိမ်များဘာအပြစ်ရှိလို့ဘသူများရိုက်မလို့တော့ဘသူများဘာလို့ရိုက်မှာတော့လည်းမဟုတ်ဘူးတပိတ်ကြီးတော့လည်းပါတယ်အေကန်တာကိုရင်တွေចောင်းအောင်ဦးစင်းနေနဲ့ဆရာတော်စိတ်ဆိုးပဲလာနဲ့ရွာတွေကလူတွေကဝေဖန်တာပေါ့အဲ့လိုနဲ့ပဲပြိတ္တိအိတ်တဲ့အိတ်သူရန်တကာအိတ်တိန်လဲကြောက်ဗျက်ဆိုဆရာတော်ဖရာကြီးကမတ်တက်ရလိုက်တယ်ဟဲရန်တကာမှလည်းကြောက်တယ်ဆရာတော်ကြီးကအရှိန်ဩဇာလည်းသိကြဟဲဆရာတော်ဖရာရက်နေတယ်ဒုက္ခဘာအရင်နဲ့ငါအစွန်းကလည်းဘာဖြစ်လို့များဘာများလိုချင်လို့မသိဘူးငါများငေါ့ချင်လို့လားမသိဘူးဆိုအဲ့ဒါနဲ့ပဲဆရာတော်ဘုရားကြီးဟိုဘက်တွေလည်းမသွားအောင်တကယ်စွန်းလိုချင်လို့ခန္ဓာပဲရှိမှာပါဆိုပြီးတော့ဆရာတော်ဘုရားကြီးတပားသာဖုံးပေးလာအောင်နည်းနည်းလေးစွန်းမလူဘဲနဲ့ပိတ်တယ်တစ်စက်လုံးတစ်ခါလဲစွန်းလူချလိုက်စွန်းလူပြီးတော့ဆရာတော်ဘုရားကြီးစွန်းခန္ဓာရှိမှာပါငါအိုင်နာလေးသွားလိုက်တာဝက်သုံးချိန်ချပြီးဆရာတော်ဘုရားကြီးကဘာမှမပြောတော်ပါစေရဲ့ငါ့ကိုစူမယ်မှတ်နေတာတကယ်တော့ဆရာတော်ဘုရားကြီးသူကိုယ်တိုင်ကုသိုလ်ရခြင်းလို့စွန်းခံကြွလာတာကိုလို့ဝင်းတာပြီးတော့အိမ်မော်လဲရောက်တော့ပရိသတ်နောက်လက်ကြည့်တော့ဆရာတော်ဖေးကြီးကမပြန်သေးဘူးဟုတ်တော့ဆရာတော်ကြီးကမပြန်သေးဘူးအဲ့နဲ့သူအိမ်ရှင်လှုပ်တဲ့သူကလည်းလဲတဲ့ຢာတွေကပြန်လာဟဲ့ဆရာတော်ကြီးကြွလာတယ်လေလာကျုပ်စွန်းလောင်းပြီးစွန်းတစ်စလုံးကြီးလောင်းလိုက်တယ်အဲ့ဒါကိုဘုရားတိဆရာတော်ကြီးကမပြန်သေးဘူးဟာစွန်းလောင်းတာတော့ဟုတ်တယ်စွန်းရင်မပါဘဲနဲ့ဘာကျုပ်လည်းကြောက်လန့်နဲ့ကြောက်နေတာဟုတ်ပြီစွန်းရင်လောင်းလိုက်မယ်ဆိုပြဆိုစွန်းရင်နေသွားပြီးတော့တော်သွားကြီးလောင်းအဲ့မှာတကားလုံးတဲ့သူကစွန်းလောင်းကြောပြီးတော့ပြန်လာကွာမင်းမှတ်ထားစွန်းလောင်းပြီးတော့စွန်းရင်မလောင်းရင်ဘာစားရမှာတော့အခုလိုလောင်းလိုက်တော့ဆရာတော်ဖရာကြီးလူဖြစ်တာပေါ့နောက်လဲကြည့်လိုက်တာဆရာတော်ဖရာကြီးမပြန်သေးဘူးလန့်သွားပြီရင်နဲ့ဒိန်းနဲ့ဟာရှင်ဆရာတော်ဖရာကြီးစွန်းလဲလောင်းပြီးမပြန်သေးဘူးအေကန်တာဘာများတော့တို့ချက်တယ်ဟင်းမကောင်းလို့ရှိမှဆရာတော်ဘုရားကြီးကအသားငါလေးဖုံးပေးခြင်းလို့ရှိမှဘာရှိလို့ကျုပ်အမဲကြောက်ပဲရှိတယ်အမြန်ကင်းဒုံဆိုကင်းပိဋိဒုံဆိုကင်းပြီးတော့အမဲကြောက်ကလေးကင်းပြီးတော့ဟင်းကောင်းမပါလို့ဆရာတော်ဘုရားကြီးသူကိုယ်တိုင်ကြွလာတယ်နဲ့တူတယ်ဆိုပြီးတော့အမဲကြောက်ကလေးကင်းပြီးတော့စိုးရင်ကွက်ကလေးစီလေးရွှဲနေအောင်ဆောင်းစမ်းပြီးတော့ပိဋိဆရာတော်ဘုရားကြီးရဲ့တပိတ်ထဲကိုလောင်းလိုက်ပြီးတော့ဟင်းကောင်းပါမှဆရာတော်ဘုရားကြီးလည်းစွန့်ဖုံးပေးလို့ကောင်းမှာပေါ့ဒါကြောင့်ရက်နေတာကိုဆိုလင်မယားနေအောင်နောက်လဲကြည့်လိုက်တာဆရာတော်ဘုရားကြီးပြန်မလားရင်းနေနှစ်ယောက်လုံးတုံနေပြီဘယ်နဲ့လုံးမလို့ဟင်းကောင်းလဲလောင်းပြီးပြီကြောင်းသူ့စွန်းလဲလောင်းပြီးပြီတပားသာတော့ဘလို့တော့တော်မေးအမေးရဲပါဘူးဗျာမင်းဘုန်းကြီးကငါရိုက်လိုက်ရင်လကားနေရင်တော်တို့ယောက်ျားတွေကလည်းတော့အရေးတဲ့တို့ကကြောက်ဖို့လောက်ပဲချောင်းနေတယ်မင်းသွားမေးပါလားကျုပ်လည်းမေးရဲပါဘူးနှစ်ယောက်လုံးဖြစ်နေကဲအဲ့ဒါဆိုရင်မင်းအောင်ငါတတိရှိနေနှစ်ယောက်လုံးအတူတူမေးရအဲ့ဒါနဲ့ဇနီးမောင်နဲ့နှစ်ယောက်နာလေးအတူတူလာပြီးဝစ်ချပြီးဆရာတော်ဘုရားဒီတော့စွန်းလဲလောင်းပြီးပါပြီဖေစွန်းဟင်းလဲလောင်းပြီးပါပြီဖေတပည့်တော်တို့မန္တကြောက်ကလေးလည်းလောင်းပြီးပါပြီဖေအရှင်ဖေဘာများလိုတုံးဖေဘာများလိုသေးလိုတုံးဖေဆရာတော်ဘုရားကြီးကဖုံတို့လို့တကားကိုလက်သိန်းဘာညာချို့တမပြောဘူးဆရာတော်ဘုရားကြီးကသူကအဆက်စားခြင်းနေငရုတ်တီတောင်းဆရာတော်ကြီးကဆရာတော်ဟဲငရုတ်တီတောင်းနဲ့မလေးခုမှပဲငရုတ်တီတောင်းစားခြင်းလို့ဆရာတော်ကြီးကြွလာတော့ထောင်းစမ်းပါဟဲငရုတ်တီလေးမြန်တောင်းကိုတော့မြင်စိတ်ဒုံနဲ့လင်မယားနဲ့ရောက်တော့ကြက်သွန်ပြူလေးထက်အစားလေးပါဖြူပြီးတော့စီလေးတွေနဲ့တခါတည်းငရုတ်တီလေးထောင်းပြီးတော့ပကံလေးနဲ့တခါတည်းထည့်ပြီးတော့ဆရာတော်ဘုရားကြီးရဲ့တပိတ်ထဲအမလေးအခုမှပဲဆရာတော်ဘုရားကြီးကစကားပြောတယ်ဆိုငရုတ်တီတောင်းလေးလှူပြီးတော့အခုမှပဲဝင်းသားသွားတယ်မောင်ကြီးဆိုအပေါ်တက်ပြီးတော့အိမ်မော်တက်မလို့လဲလှုပ်လိုက်ရောနောက်လဲကြည့်ရောဆရာတော်ကြီးကမကြွသေးဘူးလင်မယားနဲ့အောင်လုံးကြောက်လာပြီကြက်သိန်းတွေထားလာပြီဟောတော့ငရုတ်တီတောင်းဆိုလို့လဲတော်လဲကြားတယ်နော်ငရုတ်တီကျုပ်လဲလောင်းပြီးပြီငရုတ်တီတောင်းဆိုလို့လဲငရုတ်တီလောင်းပြီးပြီသွားမေးကြတော့ဒီတစ်ခါတော့ကျုပ်တော့ရိုက်တော့မယ်နဲ့တူတယ်ကဲပါရိုက်လဲအတူတူပေါ့ဆိုသွားပြီးတော့မေးတယ်ဆရာတော်ဘုရား
တပည့်တော်တို့စွန့်လဲလောင်းပြီးပါပြီစွန့်ရင်လဲလောင်းပြီးပါပြီငရုတ်တီတောင်းအရှင်ဘုရားဖုံးပေးခြင်းလို့ဆိုလို့အဆက်ဖုံးပေးခြင်းလို့ငရုတ်တီတောင်းဆိုလို့လဲငရုတ်တီတောင်းလောင်းပြီးပါပြီဖေရအဲ့ဒါနဲ့ပဲဆရာတော်ကြီးကငရုတ်တီကိုသူကဒီတရက်ထဲဖုံးပေးခြင်းတာမဟုတ်အဆက်မပိုင်ဆရာတော်ဖကြီးကမစားတတ်ဘူးဒါကြောင့်မလို့တရက်ထဲလှူမှကြောက်လို့နေတိုင်းဆရာတော်ကြီးကငေါ့သွားအော်နေတိုင်းလှူစေခြင်းလို့မှန်ပါဗျာတပည့်တော်တို့နေတိုင်းလှူပါမယ်ဗျာနေတိုင်းလှူပါမယ်ဗျာဆိုမှဆရာတော်ကြီးကနေတိုင်းလို့ဝန်ခံမှဘာဖြစ်သွားတော့ပြန်ကြွသွားတယ်ဥကိုကြီးတို့ဥလာပါလဲနှစ်တိုင်းဝန်ခံမလားဝန်မခံရင်မပြန်ဘူးဘယ်လင်ကြီးပေါ်မှာဆူကြီးထိုင်နေမှာဝန်ခံမလားဟုတ်ပြီကဲပိဋကဒါကြောင့်မလို့ဓမ္မယောဂီတို့ဘုံဘုံတို့ဟောသမျှပြောသမျှတဲ့ဟာတို့ယောဂီတို့မကြိုက်တာရှိရင်ဘုံဘုံပေါ်မှာဘုံဘုံနားလဲစေခြင်းနဲ့ဆန္ဒနဲ့အပြောလောဘကြီးပြီးတော့နည်းနည်းလေးတစ်ခါတလေကြောက်လဲနာယီပိုးသွားတာလေးတွေယောဂီတို့မကြိုက်တဲ့စကားလုံးလေးတွေများပါရင်ဘုံဘုံပေါ်စေတနာထားပြီးတော့ကိုတူကိုသားကိုမောင်ကိုလိုသဘောထားပြီးတော့ခွင့်လွှတ်ပေးပါလို့ဘုံဘုံအနေနဲ့ပြောလိုပါတယ်နော်တို့ယောဂီအပေါင်းသူတော်ကောင်းတို့ကလည်းဖုံဖုံရဲ့အပေါ်မှာအမေးဖြေလုံးရင်ဘလို့ပဲဖုံဖုံပေါ်မှာကာယကံဝစီကံနေနဲ့ဖုံဖုံပေါ်မှာဘလို့ပဲအာယုံပြုတ်ဖုံဖုံကနေပြီးတော့တို့ယောဂီတို့အပေါ်မှာခွင့်လွှတ်ကျေနပ်စွာနဲ့တိခံရရဲ့ပါခွင့်လွှတ်ကျေနပ်စွာနဲ့တိခံယုံနေမကဘူးတို့ယောဂီပေါင်းသူတော်ကောင်းတို့ယနေ့ရစနိဗ္ဗာန်ရသည့်ဘဝတိုင်အောင်မကောင်းသောအနိဋ္ဌဘေးဒဏ်ယမန်ခတ်သိမ်ကင်းလို့ငြိမ်၍ကျမ်းမာချမ်းသာဘေးရန်ကွာလျက်ကောင်းကျိုးဒုက္ခလိုအင်စန္ဒမှန်သမျှတလုံးတဝါတဲ့ပြည့်စုံကြကုန်ပြီးလင်အမိကောင်းအဖာကောင်းဆရာကောင်းတမကောင်းမိကောင်းဆွေကောင်းတို့နှင့်ပေါင်းရအသင်းရဆက်ဆံရ၍မရှိမှတ်လမဝဟုသောစကားတို့ကိုလည်းပဲဒီနေ့ရစပြီးတော့ဘယ်တော့အခါမှမကြားရတော့ပဲနဲ့ပြီးပါကမ်းမှာစွန့်ကြဲပါဟုသောစကားတို့ကိုလည်းသူတစ်ပါးထံမှလက်ဝါးဖြန့်၍မတောင်းရပဲသက်ရှည်စင်းလာစိတ်နေအေးမြချွေရန်ပေါ်များအကျိုးတရားများကိုရရှိပြီးလင်အောင်မြင်ကြော်ကြားလူသိများတဲ့စီဝါရေးပိုင်းရှင်တွေအောင်မြင်ကြော်ကြားလူသိများတဲ့လူမှုရေးပိုင်းရှင်တွေအောင်မြင်ကြော်ကြားလူသိများတဲ့သာသနာပြုပုဂ္ဂိုလ်များဖြစ်ပြီးလင်မညံဖိုးညံဉာဏ်နိဗ္ဗာန်ကိုလွယ်လင့်တကူရလွယ်ရောက်လွယ်နိုင်သောသာသနာပြုပုဂ္ဂိုလ်ထူပုဂ္ဂိုလ်မြတ်တွေဖြစ်ကြပါစေ